Namo Tathā Bhagavato Arahato Dhammasambuddhassa. Namo Tathā Bhagavato Arahato Dhammasambuddhassa. Namo Tathā Bhagavato Arahato Dhammasambuddhassa. Ini sadhanaro ni nyama takre tathang dong ya shisa dong gu ni wazu labi jo na ye ni kare ni natang na se taku ni julai la na se nga ye digani ge misi ma ni ge ma pa win ne Mahadari Badan Dodan Ni Dan Odi Tha Apai Lecha Yine Ma Mahadari Badan Dodan Ni Dan Ni Dan Bango Tin Savi Do Tin Vi Poli ဒီတော့နောက်တစ်ပတ်ဆိုလို့ရှိရင်မာသရိပဒံတုတ်တန်ရဲ့ဏီဂုံးပိုင်းကိုသင်မယ်ပေါ့။ပြီးတော့ကတုတ်တန်ရဲ့အစနဲ့အဆုံးဒီနေ့အစသင်မယ်။နောက်တနင်္ဂနွေကြလို့ရှိရင်အဆုံးသင်မယ်။နောက်တနင်္ဂနွေကြလို့ရှိရင်တုတ်တန်တစ်ခုလုံးရဲ့ဆိုလိုရင်းအနှစ်ချုပ်ကိုပြန်ပြီးတော့ပြောပါမယ်။ဒါကြောင့်မလို့ဒီ တရားအတွက်ဟိုစကဂျူးဆွဲထားတဲ့အထက်မှာဩဂတ်လပထမတနင်္ဂနွေဒုတိယတနင်္ဂနွေဒီလိုဟိုပေးထားပါတယ်အဲ့ဒါပြီးတဲ့နောက်မှာတော့ဘာဖြစ်လို့စကဂျူးထဲမှာဆွဲမထားလဲဆိုတော့ဟိုတရားနာတဲ့သူတွေကိုအခွင့်အရေးပေးပါမယ်ဒီမဟာသတိပဒံတုတ်တံ လုံးဝပြည့်ပြည့်စုံစုံနဲ့ပြီးဆုံးသွားပြီတဲ့နောက်မှာဟိုတရားနာတဲ့သူတွေမှာဟိုဘယ်တုတ်တန်ဘယ်တရားဘယ်အကြောင်းအရာကိုနားလည်ခြင်းတွေပါလဲဘုရားဆိုတာဟိုရှိကောင်းရှိမယ်လို့ထင်တယ်ဆိုတော့အဲ့ဒါကိုဒီနေ့တရားပွဲမှာဟိုပြောလိုက်ပြီပေါ့လေအဲ့ဒါကိုကိုယ့်ဘာသာကိုကြိုပြီးတော့စဉ်းစားထားကြပါဘော ကျူပြီးတော့စဉ်းစားပြီးလို့ရှိရင်ဒီနေ့တရားပွဲအဆုံးမှာပဲဖြစ်စီနောက်တနင်္ဂနွေတရားပွဲအဆုံးမှာပဲဖြစ်စီအဲဒီလိုဟိုပြောနိုင်ပါတယ်တပည့်တော်ကတော့ဘယ်အကြောင်းပဲတရားဘယ်တုတ်တန်ကိုဟိုဆက်ပြီးတော့လေ့လာခြင်းပါတယ်ဗျာဆိုလို့ရှိရင်အဲ့ဒါသင်တန်းဒီမာသရိပဒံတုတ်တန်သင်တန်းပြီးတာနဲ့နောက်သင်တန်းတစ်ခုကိုဟိုဆက်ပြီးတော့သွားမယ်ပေါ့လေ ဒီလိုမဟုတ်ပဲနဲ့အရှင်ဘုရားအာယုံကြရာပဲသင်ပြီးပါဗျာဆိုလို့ရှိရင်တော့လေဟိုအာယုံကြရာသင်ပြီးဘူးလည်းရှိပါတယ်ဟိုဒါကတော့သူဒီမဟုတ်ဒါတပည့်တော်တို့ကတော့ဟိုအရင်နှစ်ကသင်တန်းစတဲ့အခါမှာဒီကတ်ယောဂါချီနေကြောင်းဟိုအိမ်မှာတရားနာကြတယ် ခုခံမှာတော့ဟိုကတ်ယောဂါလည်းဒီနိုင်ငံဒီဒေသအနေနဲ့ပြောလို့ရှိရင်ကင်းသလောက်ကင်းသွားပြီ။အင်းဒါကြောင့်မလို့တပည့်တော်တို့တခြားအလုပ်တွေရှိတဲ့အတွက်ကြောင့်မလို့အချိန်ကတော့ပုံမှန်ပုံမှန်မပြေးနိုင်တော့ဘူးဆိုလို့ရှိရင်လည်းဟိုဒီတရားပွဲဟာဟိုတရားနာတဲ့သူမရှိဘူးဆိုလို့ရှိရင်တော့အလိုလိုဟိုတရားပွဲမရှိပြီးဒါဖြစ်သွားတာပေါ့လေ။ ဒါကြောင့်မလို့ဒီမဟာသတိပဒံတုတ်တန်ရဲ့အပီးမှာဘယ်တရားဘယ်တုတ်တန်ဘယ်တရားကိုလေ့လာခြင်းပါတယ်လို့အဆိုပြုခြင်းလဲပြုနိုင်ပါတယ်နောက်တစ်ခုကအရှင်မြတ်ပဲတင့်တော်ရာတင့်တော်ရာတရားကိုသင်ပြီးပါဗျာဟောပြီးပါဗျာလို့လည်းပဲအဆိုပြုနိုင်တယ်အဲ့ဒီအဆိုနှစ်ခု
မရှိဘူးဆိုလို့ရှိရင်တော့လေဟိုတရားနာပရိသတ်ရဲ့အလိုဆန္ဒကတော့ဟိုတခြားတခြားသောကိစ္စတွေလုပ်ဖို့အတွက်အချိန်ပေးရတော့မယ်။မင်းဒီတရားကတော့ဒီတရားပွဲအနေနဲ့ကတော့ဒီမှာပဲဟိုရက်ကြမယ်လို့ဟိုပြောတယ်လို့ဟိုဘုန်းကြီးကသဘောထားပါတယ်နော်။ဆိုတော့ဒါကြောင့်မလို့ဟိုဒီမိမိရဲ့သဘောထားအဆူ ဒီနေ့တရားပွဲမှာလည်းပြောပြနိုင်တယ်ဒါမှမဟုတ်စဉ်းစားဦးမယ်နောက်တစ်ပတ်မှာနောက်တစ်ပတ်မှာပြောမယ်ဆိုလည်းပြောနိုင်ပါတယ်ဆိုတော့စောစောစီစီကြိုပြောတာလို့ရှိရင်တော့စောစောစီစီဟိုပြင်ဆင်လို့ရတာပေါ့လေအဲ့လိုပြောတာဘူးဆိုရင်တော့ဟိုတရားနာမဲ့လူတွေကဟိုဘုန်းကြီးကတရားခက်ခက်ကြီးတွေပဲဟောတာဖြစ်တဲ့အတွက်ကြောင့်မလို့ဒီဗီဒီယိုတွေကတော့ဟိုမလိုက်နိုင်တော့ဘူးဗျာဆိုလို့ရှိရင်လည်းဟ
नादरी ब्रांडो टैंड है चूटिंग भी रो अंधी भी रावा तो रो दिनी मा दिनी आ न्यामालू आ वाजो लाजो नहीं है नी मन्नी का न्यामानेंगा मायो ठीरा वाडा पुरा बदानेंगा ने माय यहाँ रो म्या आलो वासु जावा रे यो वासु रे सुरागा वाडुइन काला तोंगा अडोडुइन मा अयों मत्त मचिन मने असोई मत्वा बाबू ब्या ठ्वा मत्वा बाबू ब्या नामो बेनिया बे ठाना उमा न्याई न्याने मत्वा बाबू ब्या न्याई न्याने त्वा मे सोलो छिन ले बे तों तों रों जांग बे खोने ये अद्वें द्वा नाइने खोने ये अद्वें मा ब्यान ला मे सुरा म्यो वासु वारे ना सोरो दी वासु रे सुरा गा वासु ला बी जोटी ये नी मा वासु वारे दागा प्रथम वासु रे लु खो रे नरो गा दुतीय वा सुरा गा रो वा गोंग ला बी जोटी ये नी मा वासु वारे दी रो प्रथम वासु रा ने दुतीय वासु रा ने बा क्वा ले सोयिन प्रथम वासु रे दु गा रो कठिन खिन पाइन ख्वें कठिन तेंगान गो अलु खान पाइन ख्वें शी อภิเลยสรอะคุวาสุลาภิวาสุลาภิจอติยะนี่มาวาสุลาได้สุยตะรินจุตากะตะรินจุลาภินี่มาวาจุตเนี่ยบ่เลยเนาะตะเกลุนอกตะละสุบพี่รอดุริยะวาจะมาวาสุมั้ยวากองก็จะมาวาสุมั้ยสุยวาจุตาแล้วเวนอกตะละสุบตัวเลยเนาะตะจอมมงลาภิจะมาวาจุตเลยพี่รอตะจอมมงลามาแล้วเวกระทิงติงงาหา เรนโจลาบิโจกานิပြီးတော့ဒဇာမုံလာပြီနေတိဆိုတော့တက်လာပဲရတယ်အဲ့တော့ဒဇာမုံလာပြီနေမှာဝါကျွတ်တယ်ကထိန်ခင်းတယ်ဆိုတာမျိုးကတော့လှုပ်လို့မရဘူးဒါကြောင့်မလို့ပထမဝါဆိုတဲ့သူကတော့ကထိန်သင်္ကန်းကိုအလူခံပိုင်ခွင့်ကထိန်ခင်းပိုင်ခွင့်ဆိုတဲ့အခွင့်အရေးရှိတယ်ဒုတိယဝါဆိုတဲ့ယဟန်တော်များကတော့ကထိန်သင်္ကန်းကိုအလူခံပိုင်ခွင့်ကထိန်ခင်းပိုင် ခင်ပိုင်ခွင့်မရှိဘူးတဲ့ဆိုတော့ဒါဝီနီးနဲ့ပတ်သက်ပြီးတော့ဘဟုတုတာပေါ့လေနော်ကာယကုမဟာတတိပဋ္ဌာန်တုတ်တံတရားကိုစာဝတ်တွင်မဟာတတိပဋ္ဌာန်မဟာတတိပဋ္ဌာနတုတ်တံပါဠိတော်ဏိဒံစာပိုင်းနံပါတ် 1 เอวเมตุตังเอกันตมยังภควากุรุตุวิหารติกัมมาตธรรมนามกุรุณานิกโมตัตตระขอภควาเบิกขุอามันติติเบิกขวติปตันติติติเบิกขุ ဘဂဝါတောပစ္စသောတုံဘဂဝါဣတတဝောစာအောက်ချီမာမြန်မာနိုင်ငံဗန္ဒီကတဗအရှင်မဟာကတဗ
Idan dhudan imaha tati patthana dhudogu mimaya anandina achanuk anandadi bhagavado miyaswaphaya I tamukha miyamakdo ma iwa I solatan dho achinayapshin dhudan kaunzwa nadya mata miwadi phaya kathan avedu Naja mata mivada nihumuga Ikan tamayan akadava nai Bhagava bondo jido payashindi Guru du guru time be nai Kamata dhamma nama kamata dhamma nido Guru na nigamo guru time be nigong yuajidi Ati shi Tata to Nigong Yuaji Nai Viharadi the day though Niro Mui Tatara to the Niro Mudo Akana Pagawa Bono Jiro Mudo Payashindi Beku Yahando Go Beka Wadi Yahando Huye Amante the Ayon Saye the Tipe No So Ming Koro Mulevi Diveku toyando di Bhagavato miyaswaphaya ah Padande di asimphaya huye Pisa totong kontong janja Layau tha jaligong di Bhagavabhono jira muda phaya shindi Etan yakuven yusura mi Itaya rogu avosa Hodo muli tadi ta nidan lo kho le nidan so ra ga taya takhu ye asa bain ko nidan nyaswa bhaya ga tatto 80 wa ro 45 wa ma bawa Parinibbana sanaw mu le Nyaswa bhaya parinibbana sanaw mu da ga kasong la bi ni ma parinibbana san le kasong la bi ni ma parinibbana san lo Nyaswa bhaya ye zabana kaisa ri ko ta ga de saung yet pi de naw ma tanga asi awe ma ai chain ma naw song naw The bear in it, the bear jeez on in it, can she ragaro, she mark at the power. Yes, of ya, ya, la way yanni, la ya yanni, pite, shintari bodra, shima mogland, druga, yes, of yate, a yen. So we do bring events and do a jabby. Throw la way yan, la machido, la ya yan, la machido. No, yes, of ya, bring events and eh. Yaswa bhaya parinibbana san do Yaswa bhaya ye tadana ro ma a ji song thi ji wa ji khaw saung ni ne chan ga da ga a shin mahakattapa chan ga de shin mahakattapa chan ga ro shin mahakattapa ga yaswa bhaya ye zabana kwe a pi ma tanga asiwe lout de tanga asiwe lout de ka ma Patama Uzwa, Tangaina Dime. Babylon resolution, Yaswa Bia yet. Dea Doriga. A cookilu. Pitiga dumbo, Niken, not yet. Adilu, send it a jack. Quesidaram, you, Quejaradam, you, Machidu. Projalusi, Yaswa Bia yet, Dea Doriga. Piao Piagoni, me. Arayamalu, send it a jack, changing name. So we are a good. A season look at Benyama, dear season was Savi or Lumales, Magara A two to go, I used to go. Tangaina tin, eh, look, call it.
ပြီးတော့ကဆုံလာပြီနေမှာမြတ်စွာဘုရားပြိဋိဘံဆန်းတယ်ကဆုံပြီးလို့ရှိရင်ဝါဆိုအဲ့ဒီဝါဆိုလာပြီကြောင့်တည့်ရနေမှာဝါဆိုအကုန်လုံးကဇာတတမင်းနေထိုင်တဲ့ရာဇဂြိုမြို့မှာပတ်ဝန်းကျင်မှာတန်ခါ900နေမယ်ကျန်တဲ့တခြားတခြားတန်ခါ ဒီပါဝင်ကြီးကဆုံးရေးကိုကြီးခက်ခဲသွားမယ်ပြူးသွားမယ်ဒီလိုအတွက်ကြောင့်မလို့ရာဇဂြိုမြို့မှာတန်ခါရနာတင်မယ်အဲ့ဒီတန်ခါရနာပွဲမှာတန်ခါ900ဒီအစည်းအဝေးပွဲကိုတက်ရောက်ဖို့အတွက်တန်ခါ900ရွေးတယ်ရွေးပြီးတဲ့နောက်မှာတန်ခါ900ကလွဲလို့ရှိရင်တခြားတခြားသောတန်ခါတော်တွေကတခြားတခြားတင့်တော်တဲ့နေရာတွေမှာသတင်းသုံးကြပါဒီရာဇဂြိုမြို့မှာသတင်းမသုံးကြနဲ့ အဲ့လိုမျိုးအစည်းအဝေးကဆုံးဖြတ်ပြီးတဲ့နောက်မှာတန်ခါတော်တွေကဝါမဆိုခင်မှာရာဇဂြိုမြို့မှာစုယုံကြတယ်စည်းဝေးကြတယ်ပြီးလို့ရှိရင်ဝါဆိုလာပြီးကြောင့်တည့်ရနေ့မှာရာဇဂြိုမြို့ပတ်ဝန်းကျင်မှာပဲဝါဆိုကြတယ်ဝါဆိုပြီးတဲ့နောက်မှာအဇာတဒမင်းကိုယ်တိုင်အဇာတဒမင်းပြင်ဆင်ပေးတာတဲ့စည်းပင်ပေါက်ရာတတ္တပန်တိလှိုင်ကူဆိုတာရှိတယ် အဲ့ဒီတတ္တပံနဲ့ပန္နိလှိုင်ကူမှာအရှင်မကသဗ္ဗအမှုပြုတဲ့တန်ဃာတော်9ရာတန်ဃာယနာတင်ကြအဲ့ဒါကပထမတန်ဃာယနာလို့ခေါ်တယ်နော်ခုနှစ်အပြင်ပြောလို့ရှိရင်မြတ်စွာဘုရားပြိဋိဘံဆံတော်မူတဲ့နှစ်ကနေပြီးတော့သာသနာတော်နှစ်ကိုတည့်လို့ယူလိုက်တာအဲ့တော့အဲ့ဒီသာသနာတော်နှစ်တစ်ခုနှစ်မှာ ပထမတန်ခါရနာတင်းတယ်လွန်ခဲ့တဲ့သာသနာ2500ရာတုန်းကမြန်မာနိုင်ငံရန်ကုန်မြို့ကပ္ပာယီပါဒနာလှိုင်ကူမှာစတ္ထမတန်ခါရနာတင်းတယ်เนาะဆိုတော့ဒီပထမနဲ့စတ္ထမကြားထဲမှာတန်ခါရနာ၄ချိန်ရှိတယ်ပေါ့လေပထမတန်ခါရနာကမြတ်စွာဘုရားရဲ့သာသနာတစ်ခုမှာတင်းတယ် နောက်ဒုတိယတန်ခါရနာလည်းပဲအိန္ဒိယမှာပဲနောက်နှစ်တရာကြာတဲ့အခါမှာတင်တယ်နောက်တတိယတန်ခါရနာနောက်နှစ်တရာကြာတဲ့အခါမှာတင်တယ်ဆိုတော့အဲ့ဒါအိန္ဒိယမှာတန်ခါရနာ၃ချိန်တင်တယ်နောက်သုဒ္ဓတန်ခါရနာကြာတော့တီဟိုကိုရောက်သွားပြီနော်တီဟိုမှာတင်တယ်နောက်တစ်ခါပင်စမတန်ခါရနာကတော့မင်းတုံမင်းကြီးလက်ထက်တုန်းကမြန်မာနိုင်ငံမန္တလေးမြို့မှာတင်တယ် ပြစ်စမတန်ခါရနာကိုမြန်မာနိုင်ငံမန္တလေးမြို့မှာတင်တယ်။နောက်စတ္ထတန်ခါရနာကိုလည်းပဲမြန်မာနိုင်ငံလွတ်လပ်ရပြီးတဲ့နောက်မှာဒီရန်ကုန်မြို့ကပ္ပာယီကုန်းကြီးမှာတန်ခါရနာတင်တယ်။အင်္ဂလိပ်ခုနှစ်အလိုပြောရင် 1990ခါမှာဝီနီအတွက်ဝီနီအမေးအဖြေလုပ်တဲ့အခါမှာမိတာကတော့ဖြင့်တန်ခါအကြီးကဲဖြစ်တဲ့အရှင်မဟာကတ္တဗကမိတယ်ဖြေတာကတော့ဖြင့်အရှင်ဥပါလိရှင်ဥပါလိကဖြေတယ်နောက်တစ်ခါတုတ်တန်တဲ့အဘိဓမ္မာကျတော့အရှင်အာနန္ဒာကဖြေရမိတာကတော့ဖြင့်အရှင် မဟာကတ္တဗကမေးတယ်။ဘာနဲ့တူလဲဆိုလို့ရှိရင်ဒီစတ္ထသံဃာယနာတင်တုန်းကမဟာစီဆရာတော်ကမေးတယ်။နော်။နောက်မင်းကိုတိပိတကဆရာတော်ကဖြေတယ်။အဲ့ဒါမျိုးအမေးဖြေလောက်ကြတာပေါ့လေ။ဆိုတော့ဒီပိတကသုံးပုံရှိတဲ့တည်းမှာပရမတ်သံဃာယနာတုန်းကတော့ဝီနီကိုအရှင်ဥပါလိကဖြေတယ်။မေးတာကတော့ဖြင့်ရှင်မဟာကတ္တဗ။ နောက်တစ်ခါတုတ်တန်တဲ့အဘိဓမ္မာပိဋကကူတော့အရှင်အာနန္ဒာကဖြေတယ်မေးတာကတော့ဖြင့်အရှင်မဟာကတ္တဗကမေးတယ်အဲ့ဒီအခါမှာအရှင်အာနန္ဒာကဖျားစီကဒီမာသတိပဒံတုတ်တန်ကိုဒီအတိုင်းကြားလိုက်ရပါတယ်ဧဝံမေတုတံဧဝံဤသို့ဘောလေ
Iwo isola dando a chinya apje. Naraga me a janodi. Tuda kangzwa naja madami badi. Iwo me tuda. Iwo zuraga di dai. Tuda javare me debio. Debido di dan javare. Luzo rojin or jano di dan javare. Jama di dan javare. Ara iwo me tuda. So di zagaga. Patama tengaina. Kalarunga shin anandaga pyore zaga. Naruga di Mahatati patan dhuktan gu Nyaswabhyaga beniya bedida ben akama. Khoge dale sure migon antwe. Ikandamayan akharavama. Sura aku teyabwerunga nidan chilai dhulubo. English Kune solution la English kune la Myanmar kune solution Myanmar kune la. Na di lu myo ati ja pyo yin ko mya u la so lo ya ba. Tot tot le be a ra ri ga a te sai phit lon lo shi yin no mat ya ta ya da kek khe ma so lo. Na pi lo le be hu di law di le hu ati ja ma lu u so le twa ja ma lu. Hu be dong ga ho da le so le me kon twa ekantamaya akha da ba ma. ตะคารุงมาก็เนาะไอ้ตรงอ่ะมัสสวาพะยาเปมานีตะเลยส่วนกุรุไตมานีเลยกุรุไตสรว่ากุรุไอ้กุรุไตจีมานีเลยกุรุไตจีมาแล้วไตจีตะคูลงโหนีดาမျိုးမဟုတ်ဘူးไอ้กุรุไตจีเนี่ยก็อสิทธิ์อปายตะคูဖြစ်တယ်กัมมาตะธรรมလို့ခေါ်တယ်ยวาจีติรามาမြတ်စွာဘုရားနေတယ်တဲ့เนาะ ยวาจิติยาทีนี้อัศวะพะยายวาเเละมานี่ดาတော့မဟုတ်ပါဘူးအဲ့ဒီยวาเนี่ยနိစတဲ့တော့တဏီယာမှာမြတ်စွာဘုရားသတင်းသုံးတယ်เนาะဒါကြောင့်မလို့ဒီနိဒန်းထဲမှာဘဂဝါကုရုတုဝိဟာရတိကမ္မာတဓမ္မနာမကုရုဏနိဂမောနိဂမောဆိုတာကမြန်မာလိုပြန်တဲ့အခါမှာတော့နိဂုံးနိဂုံးလို့ပြောတယ်အဲ့တော့နိဂုံးဆိုတာက ညမာလူကတော့အဆုံးကိုလည်းပဲနေကုန်မယ်ပြီးတော့ပါဠိဝဟာရမှာเนาะပါဠိဝဟာရမှာနဂရယေနိဂမယေဂါမယေသုံးမျိုးရှိတယ်နဂရဆိုတာကတော့မြို့ဆိုတာကထီးနန်းလဲစိုက်တယ်နောက်တစ်ခါဒီလို Mute the dying lay she there. No, mute the dying lay she there. Peter Zee lay she there. Zee she there. Dying she there, so Lucy and I will mute look for it. A cool dima negos or I got up here. No, the dying machine, my little chum machine, my little chum machine. Not a car, I do. Cigar as this, I eat it. No, Saudi, I she. အဲ့ဒါမျိုးဆိုလို့ရှိရင်ဏိဂုံးလို့ခေါ်တယ်ဥမာအပြင်ဆိုလို့ရှိရင်အခုရန်ကုန်နဲ့မန္တလေးကိုရှင်ကြည့်ပေါ့မန္တလေးဆိုလို့ရှိရင်ရှင်ဘုရင်နေတဲ့ကျုံးရှိတယ်နန်းတော်ရှိတယ်နော်အဲ့တော့အဲ့ဒါမျိုးဆိုလို့ရှိရင်မြို့လို့ခေါ်တယ်ရန်ကုန်ဆိုကြပါဆိုရန်ကုန်မှာကျုံးမရှိဘူးနော်ဈေးတွေတိုက်လို့လူအများဝင်ထွက်သွားလာတဲ့နေရာတွေအိမ်ကြီးတိုက်ကြီးတွေရှိတယ်အဲ့ဒါဆိုလို့ရ
ရန်ကုန်ဒီမြို့မဟုတ်ဘူးနိဂုံးပဲเนาะအဲ့တော့ဒါကြောင့်မလို့မဟာစီဆရာတော်ကြီးရဲ့မာသရီပဏ္ဏတို့နေတရာမှတ်ချက်မှာထီးနဲ့မဆိုင်သဖြင့်မြို့ဟုမခေါ်ရတော့လေဈေးဆိုင်များဈေးယုံများဖြင့်တာယာစီကားရွေမြို့ရောင်ရောင်ရှိသောရွာကြီးကို နိဂမနိဂုံးဆိုသည်ဒါကြောင့်မလို့ဟိုမန်လေးဆိုလို့ရှိရင်မြို့ရန်ကုန်ဆိုလို့ရှိရင်နိဂုံးအဲနောက်အဲ့လိုဟိုထီးနန်းလက်မဆိုင်ဘူးနောက်ဈေးယုံဈေးဆိုင်နေလည်းမရှိဘူးဆိုလို့ရှိရင်တော့ရွာပေါ့လေအဲ့တော့ဒီမြတ်စွာဘုရားကမ္မာတ္တဓမ္မလို့ခေါ်တဲ့နိဂုံးရွာကြီးမှာ Nigong Yuajina Nisa de Torrent Niyama
ยัสวาบยาตรินตรงเลยแต่ว่าไอ้นิกงอยู่อาจีสุดาคือเป็นยามาชีเลยสุดเลยสิไอ้นี่ยังไงยังคู่กับไอ้นี่ยังไงเนี่ยน้องยามาชีต่อดีลีมิวเน่ใช่ป่ะเนี่ยเนาะที่เราเมื่อสวาบยามาตรีแบรนด์ตัวดังกู อู้อะคุกเกอโลยาเจ้าเองอินเดียนั่งไงน้องมีเอาไปเดลีตัวมันนิวเดลีไอ้นิวเดลีมิวมาฮอลเลยลูกอะไรลูกตัวจ้าเนาะไอ้รอเมื่อสัปดาห์ก็กูรู้ใจมีมาบาปีลูดีมหาตรีประเดี๋ยวกูฮอลล์เลยมาซีซาร์อี้ ดีสาวเรามาตรีประเดี๋ยวนี้เดียร์เรามาทุกสิ่งข้าก็กูรู้พี่ดูพี่ดารู้ดีอุตุกับปายาสาดีเนี่ยพี่ส่งตะเพียงกูสิขันจันยาอยู่เนเน่ดอเตียรู้กูนักแค่มาได้ยังสร้างนายยาดอเจ้าละก็ทำยี่ก็อีจันเนี่ยยังจันเนี่ย นับไปดูเด็กอายุดูกลางลูกปีนั้นสบายเลยไปทำงานเลยที่นี่เป็นเจ้าหน้าที่ว่ายกลางเนี่ยบ่เลยสิว่ายกลางเนี่ยนั่งยี่ชินีเลยตีนยี่เนี่ยสรุปยังยี่เวดารีเลยกลางเนี่ยจำมาอีเลยกลางเนี่ยกูสิขันเจ้าเนี่ยสรุปอะไรที่มันนี่จ้าเรื่อยๆสิยกูมาจำมาจ้าเลยสิฉันนาจ้าเลยกูจำมาจ้าเลยสรุปไอ้จริงอะไรรู้ชินีมิวสิเรื่อยๆ เน้นเน้นตีมือเดียร์ดิโอนายูจิงอ่ะสวยหน่อยเลยแต่ตอนนี้เด็กกูลงอ่ะมูเขาเนี่ยสีไว้เลยมะกงูนายไงเลยมะกงูยอกับยาดีอะไรทุบยอดเลยสุดโลชิ่งแต่ยูบีได้เลยกูเลยมาจำมาอู้ใส่เลยมาจำมาอู้ที่เรากูเลยมาจำมาใส่เลยมาจำมาจะอู้สุดโลชิ่งเน้นเน้นแค่แค่เดียร์ดิโอนักแค่มาตาบุเลยไปมาสวยหน่อยอู้เด็ก สุดท้ายมีเด็กกูว่าอีจันเนี่ยอุบลีก็เลยลุลุเดสีวายก็เลยกางเนี่ยจำมาอีก็เลยกางเนี่ยปิญญาอีก็เลยกางเนี่ยสุดโลชิ่งแค่แค่เนเน่เดียร์ดีกว่าไล่หน้าเนี่ยจำมาอีเลยมังกูปิญญาเลยมังกูสีวายเลยมังกูสุดแล้วก็ฮาราดีก็เลยมาบีจาวุสุดโลชิ่งที่เนเน่เดียร์ดีกว่าไล่หน้าเนี่ยวุน้ำมันทำไงวุเนาะ อากูดีมากเลยกูรู้ใจดีดูกูรู้ปีดาริยาแต่การใจดีก็เลยไปอีเจนสีวายก็เลยก้าวแล้วยาดีอุดูก็เลยมีอาจารย์กูจะมาจริงสิฉันมาจริงดีก็เลยพี่ส่งเนี่ยไปจำมือแค่แค่เนเน่เดียร์ดีกว่านายอยู่ไหนเนี่ยชีนิมิวสีเดียร์ไปจำมือยาสวาบยากาที่มหาตรีประธานตุ๊กตาอู้กูรู้ใจมาฮอลเลย นอกจากกูก็เอาแต่จะจีจงดูก็สายวิยังเห็นลูกอันยาวอันยาเป็นแต่ที่ประเด็นเดียวกูขอเปลี่ยนอาทุลีสีจางก็จะเลิกอีตัวเดียวกูกูรู้ใจนายขอรอมูดีอัตถะกระหายสุยเพราะที่อาโซได้เปลี่ยนลูกเสียงกู ได้มีนายงานสิวายลุงมุยจำมาอีกเขาเนี่ยสุดอเมริกันนายงานว่าพี่มีอะไรบ่เนาะที่นายงานมาเดี๋ยวเราสารมาเปลี่ยนกูรู้จีเนี่ยก็วิ่งตัวนี่รามยุบจิตไอ้ลูกพ่อพ่อการีพี่ส่งเนี่ยนายงานมานี่จ้าเรตุเรียเนาะเนเน่เรตุเรียเดียวนายอยู่ด้วยมาด้านไหนเนี่ยไอ้ลูกสุด กูดีมาสิวายจำมาอีลุงอีพี่ส่งเนี่ยในงานนี้มามหาดีประเดี๋ยวกูนายอยู่จะได้กลับมาเนาะใครได้กับยาใครได้กับยาส่วนอุดูจำเพียงมาเนาะในงานอีจำเพียงมาสิวายจำเพียงมาลุงอีจำเพียงมาเส้นทางวันเลยเนาะกูดีมาแล้วกูรู้ใจมีกับอเมริกันในงานกูรู้ใจมีเลยกับกูรู้ใจมีเนี่ยได้ดูนี่เลย แต่ไม่รู้กูรู้ใจมีอะไรหรือเปล่าแต่ที่ประเด็นเดียวรู้แค่แค่เรื่องเดียวรู้รู้อะไรกูเป็นนายอยู่ไหนเนี่ยน่าเลยไหนเนี่ยแล้วกูที่มาแต่ที่ประเด็นเดียวรู้ที่นั่งอะไรกันรู้
Makabulo needed you are, they wish you. I lose it all, and at the chatter, and then loneliness. But I will do, they be on me, Janet. Now, ESOMA, Nasa divine, the Papa Ruchin, please on Jay Wons or Hodo. But a mazo, a jingle that you are the PIE. Rodizagaha. Guru time him, did the Yahoo Hore, Babylon Lazaro, Guru Tanga, Nanga Easy Way, Lumuiri, Saint Bire, Ludia Leva, Diago, Aluadu, Line Nine, Sora Dilu, New Pure Ezra, but Hama, a chain pure, Babylon Lazaro, Lucian. Yaswa, we are Kuranga, the Mahatri, but I never the Biro. Mahatri, but I don't damn him. Tayo Gemale, the Dibetan, Tan Yuzo, Biro, Elo, Hora, I knew Tajamu, Yazo Abaya, the Yadabuku, Taka Ho, Piozura, Mumu, no, Tadalele, Hore, a Jong Yam Musone, the Gare Shenwe, Vido Hore, and the Lumu, with the ball Pawia Valley. Yazo Abaya, the Mahadari Brando Dango, Guru Dai, Guru Nigoma, Hore, Aria Kama. Guru Dine Guru Nigo Ma Hore Gama. A shi ananda got di diago. Yaswa Piazia, the same pian jana yare body. So, Eddie Guru Dine Ma Horumarogi, a shi ananda, she jima shime, to the leve, a shi ananda, Yaswa Piazia, the ball to Nija, ya, through Ninonga leve, with the ball to Nija. She. Shimiago de Vido, a little jume, Tashian and Abjora. Tavime, Shimia Hora at the Ario Rigu, the Vido, a compian hoame. Do non of Piaga le Piore, a pian hobby me. Ranet, I knew the bot to Nija, she read Redamlu. Shian and Agamas of Yagu, no, I do, Nika ni Vido Pusu lo Jude, Yaswa Piaga leve, do Shiananda. Ashiananda Yakwe ma hore diario, Ashiananda go. Piambido hore, nani, ben you benia be predago, na, bediam you hogere, a good mingo, na, eridiago, pian hobare, so, Shiananda, Ailu hore diario, matare, matabido. Now, Yaswa bea, bring events, and on Urekama, but a matangaina, tena kama, diluve, nidanchi, bido pure. Yaswabiadi, Guru Dai, Akugama, India Nanga, Nam Yau Pai, New Delhi, Mu Nema Shide, Guru Nigoma, Yaswabia, Nide, Arilo Nida Kama, Yaswabiaga, Yehando Miago, Collide, Bake Kawo, Yehando, Collide, Tam Yaswabiaga, Koresaga, Daka Yehani Alungaleve. Yaswa Biago, Deni, Dinya, De Piamido, Conto Biani, but Dandi, a shimpea. Adam Luku, Yehand or Ye Buema, but Danda Zura, Dwilling. The Juliari, but Danago, Way Made of Badanazura, a shimpea, Lubiora. Kainu lauru solution, Yehand or ye buema, shima, Ajan, Ajan, so Asaria, Ajan, Ajan, lo elun, nameta de bole, Ajan chan, so Ajan chan's ra, pony boy a chan bole, so Yehand or yeshi nama, Ajan's raga sea. Now, Yama Yehand or Yajaro, Ulu Tadaka Tate, a shin lo Tadaka Tate. Now, but then I lo Tadaka Tate. You are Ulu a shin no solution, or what I Uwe shin by Yehang or Tate, I don't know. Together, I do Pali or Telavi, but then that solution. Ah, don't pull ya, but then that way yara, but then that way yara. You know, but then that's what I went over. Now, Ulu a shin lo, a jalo. Who she and Ibido,
Yodi the moon, Kores Gaba. Naruga, Tiho Yan or Miajaro Shin or Tiho Yan or Rima Panti Lutate. Now, Tiho Yan or Ria Tuja Jaga Shima Zati Yuana met that. Umadi was Padiniama, she did Bawana. Bawana Yidaya Shiroji Bante Guna Ratanazura Shi. You know, Guna Ratanazuraga Yaham Bwebole. Bante Zuraga Ashin U Dumo Achambole. Sura Bante. Biroma Alisiaroji Zati Yaya Hani Paula Lukore. Hani Paula Guna Bandi Guna Ratanalu Erido, two wevo, ye le she. No. So Dajamalu, the Piho Yan or the Ma. Where do that how no? Edu Yamadu Red Rajamalu, Ru Quera, Luere. From Yama Yan or the Aro, Edu, where do Ari, Edu Miare. No. So Yama Yan or the Aro. Ku now by Maro, Bandi Lule Dome, Patana Lule Dome, Ulule Dome, Shin Lule Dome. Dajamlu, Auma Pony Boisolosien, Uo Ganda, Shin O Ganda, Domo, Patanda O Ganda, Domo, Bandi O Ganda, Domuya. Tainu Colosian or Ajan O Gan Sabole. Now, Sri Lanka Bones and Nameda Mesolosian or Bandi O Gan Sabo, Edo Tate. Dajamlu. The Bandi Badandi Zuraga, who a shimpialu ailu cora. Badandi di Vaku, Bagawa do, Bisato, Condombian, Condombian Vida Nama, Yasuabiaga, di Diago, Hore. So Diniama Yasuabiaga, Yehandu, Palu called the Lesolusi, eh? Ari Sarema, a chili bar. Ekawadi Yehandu ye amandiri ayon sai ye the deep be nozo main corridor mulebi. Yehandu yiga Yaswabaya dea mahodi uzulusi deago machine mani me domo manapa ubenia be ingani video sons have been hare be ingani video. Be change of a piano, Biora, and she there, Eddie Lou, the Chakisa with Ali, she dao, Kubadago, Ku doing a good, Nijali man. So from Yasaviaga, Yando, look call like a gamma. Yasaviaya, a dango jaran, a good secuni arrivo, Chabiro, Yasaviaya, a tano rivo. Are you excited? The Damlu, the cooking male, who send it the jazz, a gapio nivo, dear Ludia, call me your marin. ไปดูไปดูพี่รอมาดูเปียวเสียชีดาวเปียวเลยไอ้รออะล่ะสนิทจ๋าเลยสกาเปียวนี่บ่เลยตรออีดอมมาญัสวาพยาโกยะหันดอริอาศีพยาลูกเปลี่ยนพี่รอคุ้นต้องเปลี่ยนจ๋าเลยเนาะตรอญัสวาพยาคุ้นต้องเปลี่ยนพี่แล้วมาดีมหาตรีปรันเตยาโกฮ้อเลยบ่เลยดีรอกูญัสวาพยาก็เตยาสุรา กูเตียตองมาเตียช่องมาเตียฮ้อล่ะล่ะสมมุติถ้าคราวนี้มาแล้วเตียกูเตียตองได้ดูว่าช่องมาตองมามาฮ้อล่ะสิเนาะอุ๊มาธรรมสัจจะเตียสมมุติว่าบดุตองมาเนี่ยตะหันปฏิปัญญาจีก็ตองมาเนี่ยฮ้อล่ะอะกูมาอติริปะระตุฏฐันเตียสมมุติว่าตองมาเนี่ยบดุมาตองมาเนี่ยสมมุติว่าฮ้อจินโลก็ฮ้อล่ะเนาะไอ้တော့ ไอ้တော့ฮ้อจินฮ้อจินโลฮ้อเลยสรุปวินิยามณีรู้เปล่ามั้ยล่ะสรุปเปล่าไม่เอาだจังรู้ญัสวาพยาเนี่ยเตียรอเนี่ยตะคะตะคะมาที่เตียตองบันเนี่ยดูชื่อเลยฮ้อเลยตะคะตะคะมาบดุมาไม่ตองบันหูญัสวาพยากูไรฮ้อจินโลฮ้อราမျိုးชื่อเลยឧបมาก็တော့ဒီมหาตรีปรันทุฏฐันมหาตรีปรันทุฏฐันကိုဟောတော်မူပါဘုရားလို့ဘယ်သူကမှမရှောက်ဘူးဘယ်သူကမှမတောင်းပန်ဘူး ญาติสวาพยากูไรตีโลเวตุอลูอเลยอกดิเตียโกฮ้อเลยถ้าจังรู้
Bhagava bondo jido piyajindi. Eta yakube yusuro mitiarogu awosa horo mulidri. Piroma teya chinya je pali. Ekayano ayam bekawi magotadana wito diya. Toka paridiwana tama dekamaya. Toka domanatana atingamaya. Nyaya da adigamaya. Nibbana da tisi kiriyaya. Yadidam sataro tatipatana. Auchima Yamani dia. Bekawi yandu sataro liva gondo. Yadidan ye ime tati patana. Swamyedo amayamu tati swamyemu do. Tati patan ajin tati patando di tandi shigongi. Solorado tati patandia liva shibare. Dido tati patana. Tati gatalo, patana gatalo. Nyamalo, tati patano, bada pianaga. Di paligo, chabido, nyamahu, pulida. A debe, madia. Dio, tati patanzura palesoloshi. Swemye do amayahu, tati swemye mu, arago. Paliloga, tati. Patana, Yamaluva, the deep patan, do a day beggar, a goo, Namu Bada Jane. Swam ye do a mayamu, the deep swam ye mu. The swam ye do a mayamu, the deep swam ye mua, leave a shiva, eh? English do the deep patango Bada Janada Camaro, mindfulness look to do Bada Jane boy. Ayan, swam ye do a mayamu, the tea, swam ye mu, the tea, but then who do ye a chin landy? That dana, paya, pisi, gabuda, aria, dawa, ga, long alone, so no, that dawa, poundo ye. We do dea, say, and ye a chima, kin, we sing je, jinga, ye kaya no me go, the coo, dee, do la. The chow di the lambedy. Yo. Pay Yaranado, Mida dodo, Mingala dodo. Now Bussinga dodo, Eddie Dodani go, Tenoa. The pay the other year a summer. Uma Mida do, Mida do, go. You lose ye, no more Mida. ကျင့်စဉ်ကိုကျင့်တဲ့သူဟာသူခံသူပတ္တိသုတ်တော်စသူခံသူပတ္တိချမ်းချမ်းသာသာနဲ့အိပ်ရတယ်ချမ်းချမ်းသာသာနဲ့နှိုးရတယ်နောက်တော့ကမကောင်းတဲ့အိမ်မက်တွေမမြင်မှတ်ဘူးအစိတ်တွေမထီဘူးအစာအစိတ်မဖြစ်ဘူးဒါမျိုးတွေဟိုအကျိုးမေတ္တာအကျိုးဆက်တဲ့မျိုးကိုပြောတာရှိတယ်နော်ဒါမေတ္တာရဲ့အကျိုးဆက်တဲ့မျိုးပေါ့လေအခုလည်းပဲဒီမှာလည်းပဲတတိပဋ္ဌာန်ရဲ့အကျိုးတရားတွေကို စပြီးတော့မြတ်စွာဘုရားကိုယ်တိုင်ပြောပြီနော်ဒီတတိပဋ္ဌာန်အကျင့်လန်းသည်တဲ့တတ္တနံဖျားပစ္စေကဗုဒ္ဓအရိယသာဝကအလုံးစုံသောတတ္တဝါပေါင်းတို့ဤဝိတုဒ္ဓိယစိတ်အညစ်အကြေးမှာကင်းဝေးစင်ကြင်ငှာဆိုလိုတာကတော့ဖျားဖြစ်ကျင်တယ်ပစ္စေကဗုဒ္ဓဖြစ်ကျင်တယ်အရိယသာဝက တော်တာပန်တဂရကံအနာကံယဟန္တာဖြစ်ခြင်းတယ်ဆိုလို့ရှိရင်ဒါဖြစ်ခြင်းတဲ့သူတွေအတွက်တခုပြီးတော့လမ်းတချောင်းပြီးတော့လမ်းဆိုတာမဟာတတိပဒံသုတ္တံပါပဲဒါကြောင့်မလို့ဖရာဖြစ်ခြင်းတဲ့သူဘာလို့လို့ရမလဲဘာကျင့်စဉ်ကျင့်ရမလဲမဟာတတိပဒံကျင့်စဉ်ကိုကျင့် ဤစေကဗုဒ္ဓဖြစ်ခြင်းနဲ့မာသတိပဒံကျင့်စဉ်ကိုကျင့်တောတာပန်တဂရကံအနာကံယဟန္တာဖြစ်ခြင်းနဲ့ဒီအကျင့်ကိုကျင့်လို့ရှိရင်ဘုရားဖြစ်မယ်ပိစေကဗုဒ္ဓဖြစ်မယ်အရိယသာဝကဖြစ်မယ်တဲ့ဆိုတော့ဒါတတိပဒံရဲ့အကျိုးနံပါတ်1
Tradiniama e kayano meko. E kayana. E kazura deku. Ayana gataku. Mega gataku. E kazura never tiku pura. Ayana zura langu pura. Mega zura leve. Langu pura. No. Dido Aragu. Nyamalu bada bianade kamaro. The ku di do lan. The jong di do lan. Elu bada piane. So Aragu di nyama siadori ne American di ho siadori bada pianana. Take madubu. So English bada piano. Bhikkhus, this is the direct path for purification of beings. So, ikayana mego gu direct path lu parabhyane. Daga the American Lihu Siarori ga direct Pet Lupada. Not a guy. Myanmar Seattle body. Myanmar Seattle. Myanmar Seattle. A good desired body. The full foundation of mindfulness. Eddie D. Garo, Damyama Seattle Bada Pianes Ro. Eddie Ma. This is the only way. Bhikkhus. For the purification of the beings. So, the Ekayana Magahu, Myanmar Siyaro Rigaro, this is the only way. Dilama Dilame, the Chana, Neban Udwajine, Payapijine, Solution, Dilangu Beshawame, Pisegabu Rapijine, Dilangu Beshawame, Thought of Nagaraga and Nagayana Pichine, Dilangu Beshawame, Dilanga Levi, the Chan Lam Mashivu. Tago, this is the only way. So, if you now the cha Badagani Vira Mabura Bada Yan, if you do that, the Buddha Sabi Pinashi Yan or his Jaro, Dilo only will of Bada Yama, the cha Badarego, Amna, Tajamulu, Ruga, Balu Bada Yanezo, Ekayana Magogu, this is the direct path. Madari Badando Dang, Nigarovian. The neighbor would have Pia people, Pisiga, Buddha people, and die yet lamped. The Pian did all lamped. So Janet Janet Badaria or neighbor would have young man a body. Have you met a Lani a queen, a Lani a Miani, the Lumio, Druva, Sojin, Adamalu, Yamasia or the Bada Piane. This is the only way to the Bada Pianaro. But do you know, Maju? I'm another Bada Pian like. Amanaran Badabian. Pro, he be who and now dying up Buddha Sabi Pinyasini Badabian Agaro. Anna Moonet, the Pagulebe, Matika Jingo. So, this is the direct path. No, the direct path, the Dilangarovian Dara Yamane, who Lani Arovian Dara Domia, who have met the Nini to change my Yamme. So, we are able Anna Banane Badabian. No. Anabana Bada Piana to Jamalu, Dinikema, Lu, a drink or a chillales, eh? No, Di Bada Di, she there, Di Bada Di, the Kuri do Banangaroche, Bora Bada Lu Biologian or Nepal. It on Nepangu, Bora Badaga, Di Madri Branchima, Nepal Yaldes around Mohunangu, the child of Jason in a Dolosian level, young man, eh? Dido Uboma Babile. ชวีระกงพญาซองนะ4กุเนี่ยឧបมาပေးတယ်အရှိဘက်ကနေတက်ရင်လည်းဘုရားဘောရောက်တာပဲယင်ပြင်ဘောရောက်တာပဲနောက်ဘက်တောင်ဘက်မြောက်ဘက်အိတ်ကနေတက်ရင်လည်းအဲဒီชวีระกงพญายင်ပြင်တော့ကိုရောက်တာပဲဆိုတော့ဒီဘာသာကြီး၄ဘာသာရှိတဲ့တဲမှာအဲ့လိုပဲနိဗ္ဗာန်ကိုဟိုဘက်ဘာသာကတက်ရင်လည်းရောက်တယ်ဒီဘက်ဘာသာကနေတက်ရင်လည်းရောက်တယ်အဲ့လိုအတွေးခေါ်ရင်းနဲ့ชวีระกงพญาซองနဲ့ဥပမာနဲ့ပြီးပ
अरे आना बाना जगलोंगा ये दिस इज़ दी डायरेक्ट पथ सुरे जगलोंगा नहीं लारा
So Amanaran Pyodate Myanma Siaro ri ga ro this is the only way for the purification of beings. The Tarawari purifying people atwe di nilam ma da le di nilam me shi de tacha nilam me shi bu so bi ra yo pyo de no a ra di pyan lon no mu twa de siaro Utilananda ga tu ye di Buddha ba da tin dan ma di aku phong ji pyo de tai me pyo twa da nyama siaro ri ga de di ba da tia ne patat la bi so yin a ma na bu de a yo ti hu ro American or English or Pomeria, Buddha Savi, Paga Janekama, Anna Banane, who bear me a chicken, who buy a chicken as we are, Ido, Anna Banane, Pada Pianet. So, and the Yamasia or Ia Pada Pianigaro, Atakarane, Pavido, need it. The Chattajado Sierra Pada Pianagaro, who grew up. Loki ye, the pet thou, net like a dragamlo, a tagrao, mangeu. So a tagrao, mangere dragamlo, a tagra nele, manu jibare, no? Daga, this is the only way net, this is the direct path net, blue quales or ye, a little nakwema, quahajet, shibare. Little hope, Bobby. Aku Mahatadiba and Diago, Chinchan, a bokuria. Payapchin, Pisigabu Dapchin, Ari Yatao Gapchin, a jugulebe, Yanimare. In not a coup. Talk up, Bari Tiwana, so yin boo swaging, mo tui a jin do go, Tamate Kamaya, Lom Yau Chin, ha. Hikaya no mago, Taku di the lamb, the jow di the lambidi. Tiniama Toka Zuraga Talo, Pari Dewa Zuraga Talo, Toka Zura so yin pu switching, Pari Dewa Zura mo twitching. A good Yamananga swim you dodging, miss swim yadre, Yamananga yet Yamago Yamni Yare Duria, so yin niare, Uben niare, Takaraka Maido, Songbak, Twajalu, Uga, Turo, Dre, Nye, Chayanari, she. ဆိုတော့အဲ့ဒါကိုပြောနေတာတောကပရိဒေဝါဒီတော့မဟာတိပဒံတရားကိုကျင့်လို့ရှိရင်တောကကိုလည်းပဲလွန်မြောက်နိုင်တယ်ပရိဒေဝါကိုလည်းပဲလွန်မြောက်နိုင်တယ်နော်ဒီတော့တောကကိုဒီဆိုရင်ပူဆွဲတာကိုလွန်မြောက်ခြင်းတယ်ဆိုလို့ရှိရင်မဟာတိပဒံတရားကလွယ်လို့ရှိရင်ကျန်တဲ့အရာဘယ်မှမရှိဘူးဆိုငိုကြွေးရခြင်းကိုလွန်မြောက်ခြင်းတယ်ကြောလွန်ခြင်းတယ်ဒီမဟာတိပဒံ ကနေလွယ်လို့ရှိရင်တခြားမရှိဘူးတဲ့ဒါကြောင့်မလို့ဆိုရင်ဘူပန်တွေရတယ်ဆွေမျိုးအတွက်နော်ဒီဘာသာချင်းတွေအတွက်ညီကောင်မောင်နှမအတွက်ဆိုရင်ဒါမျိုးလွန်မြောက်ခြင်းတယ်ဆိုရင်မဟာတိပဒံတရားကိုကျင့်ပရိဒေဝငိုကြွေးရခြင်းဘယ်သူအတွက်မှမငိုခြင်းဘူးဆိုလို့ရှိရင်လေဒီမဟာတိပဒံတရားကိုကျင့်တဲ့ဒါကြောင့်မလို့ဒီစာကြောင်းလေးကအကျိုးနှစ်မျိုးကိုပြောတယ်ပရိဒေဝကိုလွန်မြောက်ရခြင်းအကျိုး For the overcoming of sorrow and limitation, the Madhuribhadantiyaya Swan Inga. Toka ule lonaine, limitation ule lonaimare. Ajudia tonguya. Doka domanatane. Go sing ye, say sing ye, do ye atinga maya. Chuk atinga maya. Chuk nyen jagwe jinga. Ikaya no me go. The kudi the land, the jowni the land, baby. Padumasu. ကိုစင်းရဲစိတ်စင်းရဲဆိုတာရှိတယ်။နော်စိတ်စင်းစိတ်မစင်းရဲရရင်တော့မှကိုစင်းရဲဆိုတာရှိတယ်။နော်အဲ့တော့လူတိုင်းလူတိုင်းမှာဒုက္ခဒေါမနတာရှိတယ်။ဒုက္ခဆိုတာကကိုစင်းရဲတယ်။ဒေါမနတာဆိုတာကစိတ်စင်းရဲတယ်။အဲ့တော့ကိုစင်းရဲစိတ်စင်းရဲကို
ချုပ်ငိမ့်ခြင်းနဲ့ပျောက်ကွယ်ခြင်းနဲ့ဆိုလို့ရှိရင်လည်းပဲဒီမဟာသတိပ္ပံကျင့်စဉ်ပဲရှိပါတယ်ဒါကြောင့်မလို့ဒီမဟာသတိပ္ပံတုတ်တန်ကျင့်စဉ်ကိုကျင့်လို့ရှိရင်ကိုယ်စင်းရဲကိုလည်းပဲချုပ်ငိမ့်ပျောက်ကွယ်နိုင်တယ်စိတ်စင်းရဲဒါကိုလည်းပဲချုပ်ငိမ့်ပျောက်ကွယ်နိုင်တယ်အင်္ဂလိပ်လိုကတော့ for the disappearance of pain and grief အဲ့ဒီအဲ့တော့ဒီမှာကိုဒုက္ခကိုလွန်နိုင်တယ်ဒါကအကျိုးလေးခုဓမ္မနာသကိုလွန်နိုင်တယ်ဒါကအကျိုးငါးခုမြောက်နော်နောက်တစ်ခုညာယတအဓိကမာယအရိယာမတ်ကိုယာခြင်းငါးပြီးတော့အရိယာမတ်ကိုညာယဆိုတာအရိယာမတ်ကိုပြောတာနော် ဒီညာယဆိုတဲ့စကားလုံးကသောတာပတ္တိမေသဂရာဂါမိမေအနာဂါမိမေအရဟတမေဆိုတဲ့အရိယာမေကိုပြောတာနော်ဒီတန်ခါဂုံတော်တွေထဲမှာလည်းပါတယ်လေညာယပฏิပန်တော့ဘဂဝါတော့တာဝကတံကိုဆိုတဲ့စကားလုံးလေးပါတယ်ဒါကြောင့်မလို့ဒီညာယဆိုတဲ့စကားလုံးဟာခုမဟာသတိပ္ပံအကြမ်းမှာခက်ခက်ခက်ခဲအနေနဲ့ပါလာတာမဟုတ်ဘူး တော့တန်ခါဂုံတော်၉ပါးလောက်ကိုအဓိပ္ပာယ်သိတယ်ဆိုရင်လေဒီညာယဆိုတဲ့စကားလုံးကိုနားလည်တယ်နော်ဒီတော့ညာယဆိုတာဘာလဲဆိုရင်အရိယာမေအရိယာမေဆိုတာဘာလဲဆိုရင်သောတာပတ္တိမေသဂရာဂါမိမေအနာဂါမိမေအရဟတမေအဲ့ဒီအရိယာမေတွေကိုမဟာသတိပ္ပံတုတ်တန်ကျင့်စဉ်ကိုကျင့်လို့ရှိရင်လည်းပဲရနိုင်တယ်နော်ဒါကနံပါတ်၆အကျိုး နိဗ္ဗာန်တသတ္တိကိရိယာယာနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းငှာအာနောက်ဆုံးမှာနိဗ္ဗာန်ကိုလိုချင်တယ်နိဗ္ဗာန်ကိုရချင်တယ်ဆိုလို့ရှိရင်လည်းပဲတခြားကျင့်စဉ်တွေတခြားလုပ်ငန်းတွေကိုလုပ်နေလို့လည်းပဲမရနိုင်ဘူးတဲ့ဒီမဟာသတိပ္ပံကျင့်စဉ်ကိုပဲကျင့်ရလိမ့်မယ်ဒါကြောင့်မလို့ဧကာယနာမေဂောတခုတည်းသောလံတကြောင်တည်းသောလံပေတိ ဒီတော့မြတ်စွာဘုရားကိုယ်တိုင်ကမဟာသတိပ္ပံကျင့်စဉ်အတွေ့အမခံချက်ခုနှစ်မျိုးပေးထားတယ်ဒီမဟာသတိပ္ပံကျင့်စဉ်ကိုကျင့်တဲ့ပုဂ္ဂိုလ်ရာနံပါတ်၁ဖျားတိစေကာဗုဒ္ဓအရိယာသာဝကဖြစ်နိုင်တယ်နံပါတ်၂သောကကိုလွန်မြောက်နိုင်တယ်နံပါတ်၃ပရိဒီဝါကိုလွန်မြောက်နိုင်တယ် နံပါတ်၄ဒုက္ခကိုလွန်မြောက်နိုင်တယ်နံပါတ်၅ဒေါမနတကိုလွန်မြောက်နိုင်တယ်နံပါတ်၆သောတာပတ္တိမေသဂရာဂါမိမေအနာဂါမိမေအရဟတမေကိုရနိုင်တယ်နံပါတ်၇နိဗ္ဗာန်ကိုရနိုင်တယ်ဆိုတော့ဒါကြောင့်မလို့ဒီအကျိုးတရားတွေဟာဒီဝိပဿနာတတိပ္ပံဝိပဿနာတရားကိုအားထုတ်တဲ့ပုဂ္ဂိုလ်တွေဒါရနိုင်တယ်အခုခေတ်မှာတတိပ္ပံဝိပဿနာတရားကိုတော့အားထုတ်ကြတယ် အခုခေတ်မှာတတိပ္ပံဝိပဿနာတရားကိုတော့အားထုတ်ကြတယ်တချို့တွေကပြောကြတယ်ဟာသီနိတ္တပေါင်းတရားအားထုတ်တယ်ဒီလိုမျိုးပြောကြတာရှိတယ်နော်ဆိုတော့ဒီတတိပ္ပံဝိပဿနာတရားမှာဟိုကျင့်လို့သီနိတ္တတယ်ဆိုတာဒီမှာပါလားမပါလားအဲဒီမှာကိုယ့်ဘာသာကိုကြည့်ကြပါလားနော်ဒါကြောင့်မလို့တချို့ပုဂ္ဂိုလ်တွေက အပီအပီဖြောင်းဒီတရားလို့ကိုအာထုတ်ရမယ်အပီတက်အောင်ဒီတရားလို့ကိုအာထုတ်ရမယ်ဆိုတာတချို့တွေကဒီအပီတာပါမှတရားလို့ထင်ကြတယ်เนาะမြတ်စွာဘုရားကိုယ်တိုင်ကเนาะဒီမှာအပီတာတက်ဖို့အတွက်ဒီတရားကိုအာထုတ်ရမယ်လို့ပါဘူးမပါဘူးအပီတက်အောင်ဒီတရားကိုအာထုတ်သင့်တယ်လို့ပြောလို့မပြောဘူးเนาะအခုပြစ္ဆုတ်ဗံတဲ့တဲ့မှာတူတူကိုကို နော်ကိုစင်းရဲကြတယ်စိတ်စင်းရဲရတယ်နောက်တော့ငိုရတယ်နော်သောကတွေဖြစ်ရတယ်ဒါမျိုးတွေဟာအခုအသက်ရှိရှင်နေတုန်းမှာဖြစ်ရတယ်ဆိုတော့အဲ့ဓာတွေကိုအီအီကြမ်းကြမ်းနဲ့ကြော်လွှမ်းလာအောင်လို့ဒီအလုပ်တွေကိုလုပ်လို့ပြောတာနော်ပိဏိတတ်ဖို့ကိုပြောနေတာမျိုးမဟုတ်ဘူးအနေတတ်ဖို့ကိုပြောနေတာဒီမဟာသတိပ္ပံတုတ်တန်နဲ့အညီဒီလူလောကရဲ့လောကဓာတ် လောကဓာတ်တွေကိုဘယ်လိုရင်ဆိုင်ရမလဲလောကမှာငိုရတယ်ဒါလောကဓာတ်ပဲစိတ်ညစ်ရတယ်ဒါလောကဓာတ်ပဲကိုယ်ဆင်းရတယ်ဒါလောကဓာတ်ပဲเนาะဒီလောကဓာတ်တွေကိုလွန်မြောက်နိုင်အောင်လွန်ကျင်တယ်ဆိုလို့ရှိရင်เนาะဒီရင်ဆိုင်ကျင်တယ်ဆိုလို့ရှိရင်
ตติปะฑังကိုကျင့်လို့ပြောတာเนาะဟောအတိတအောင်ဟောအတိတခါတဲ့အတိကောင်းအောင်ဒီတရားကိုကျင့်လို့ဘုရားကိုယ်တိုင်တလုံးမှမပြောဘူးเนาะဒါကိုပဲဒီဘုရားရဲ့အာဘောကိုလွန်ပြီးတော့ပြောတယ်ဆိုလို့ရှိရင်ဘယ်သူအမှားလဲဆိုတာဒါကိုပဲလာကိုချင့်ကျင်ပြီးတော့ကြည့်เนาะဒါကြောင့်မလို့ဒါတတိရောကတော့အတိတအောင်တတိပဒံဝိပဿနာတရားအားထုတ်ပါတယ်ဘုရားဆိုရင် အဲဘုန်းကြီးလည်းပြောလို့ရှိရင်တော့ဘုန်းကြီးကပြင်ပေးတယ်တတိပဒံဝိပဿနာတရားဆိုတာဒီလိုမျိုးအပြောအတွက်ဒီလိုမျိုးအကြောင်းပြတဲ့အားထုတ်ရတာမျိုးမဟုတ်ဘူးနော်ဒီလိုမျိုးလောကကြီးမှာနော်စိတ်ညစ်ဓာတ်တွေငူဝရာတွေကိုစင်းရဲစိတ်စင်းရဲတွေဖြစ်ရတာဓာတ်တွေကိုလုံမြောက်ဖို့အတွက်နော်အနေကောင်းဖို့အတွက်ကျင့်ရတာဖြစ်တယ်အသေးကောင်းဖို့အတွက်ကျင့်ရတာမဟုတ်ဘူးလို့ဘုန်းကြီးကပြောပြန်ပြော ဘာဖြစ်လို့လဲဆိုရင်စဉ်းစားကြည့်လေလောကမှာအသက်ရှင်နေတုန်းမှာကောင်းပါမှာအသေးလဲပဲကောင်းတယ်အဲကိုနေခြင်းသလိုနေအသေးကောင်းအောင်ဟိုအတွက်ပဲကြည့်မယ်ဆိုလို့ကတော့မရဘူးဒါကြောင့်မလို့နေတာကအရေးကြီးလားပေးတာကအရေးကြီးလားဆိုရင်နေတာကောင်းကောင်းနေဖို့ကအရေးကြီးတယ်ကောင်းကောင်းနေလို့ရှိရင်ကောင်းကောင်းပေးပါအဲ့တော့ကောင်းကောင်းမနေရင်ကောင်းကောင်းမသေးဘူးပဲဒါအရာကိုမြတ်စွာဘုရားကတော့ ဒီမှာအကျိုးတရားခုနှစ်မျိုးကိုပြောတဲ့အခါမှာတတိပဒံတရားကိုကျင့်တဲ့ပုဂ္ဂိုလ်တွေဟာလောကမှာနော်လူလောကငိုနေရတဲ့လောကစိုးရင်နေရတဲ့လောကစိတ်ဆင်းရဲကိုဆင်းရဲဖြစ်နေရတဲ့လောကမှာတခါတည်းမငိုရအောင်မပူဆွေးရအောင်ကိုဆင်းရဲစိတ်ဆင်းရဲတွေကိုတတ်နိုင်သမျှနည်းနိုင်အောင်နော်ဒီတရားတွေကမှသာလျှင်အကူအညီပေးနိုင်တယ်လို့ ဒါကြောင့်မလို့ဟိုတရားအကြောင်းပြောတယ်ဆိုရင်သီတာပါမသီတာပါမဆိုတဲ့သူတွေဟာဒီမြတ်စွာဘုရားရဲ့မူလအာဘောကိုမမိဘူးဒီလိုသဘောပေါက်ရလိမ့်မယ်ဒါကြောင့်မလို့ဒီမဟာတတိပဒံတရားကိုကျင့်ကြံအားထုတ်တဲ့ပုဂ္ဂိုလ်တွေဟာအကျိုးဘယ်နှမျိုးကိုရတယ်လဲဆိုရင်ခုနှစ်မျိုးကိုရတယ်လို့သဘောပေါက်ပါခုနှစ်မျိုးကိုလည်းပဲ ဆိုင်ထဲမှာပြည့်နေ၃၄၅၆ခုံဆိုပြီးတော့ထုတ်ပြထားတာဖြစ်တဲ့အတွက်ကြောင့်မလို့နားလည်ဖို့လည်းမခက်ပါဘူးเนาะအဲဒီနောက်တမျက်နာသွားကြစို့တတိပဌံ၄ပါးအကျဉ်းချုပ်ခေါင်းစဉ်ဥဒ္ဒိတပါဠိဥဒ္ဒိတပါဠိဆိုတာကပဋ္ဌာန်း၂၄ပစ္စည်းဟာပဋ္ဌာန်းကျမ်းကြီးရဲ့အကျဉ်းချုပ်ခေါင်းစဉ်ပေါ့ ဒီမှာလည်းပဲတတိပဒံသုတ်တန်ကြီးရဲ့အကျဉ်းချုပ်ကောင်းစဉ်နံပါတ်၃ကတ္တမေသတ္တာရောဣဒဗိခဝေဘိက္ခုကာယေကာယ ानु ပတိဝိဟာရတိအာတာပိသံပဇာနောတတိမာဝိနိယလောကေအဘိဇာဓမ္မနတံဒါကတဝက်ကြပါ စတ္တာရောလေးပါးကုံသောတတိပဌံတို့သည်ကတ္တမေအဝေတိတို့နိဟုမူကာဘိက္ခဝေယဟံတို့ဣဒဗိက္ခုဣသာသနာရောကယဟံသည်ဝါဣသာသနာရောနိုင်အာထုံနေသောပုဂ္ဂိုလ်သည်ဒီပါဒပြန်နှစ်ခုကိုအရင်ရင်လက်ချာရုံကလည်းပဲရှင်းပြထားခဲ့ပါတယ်ဣသာသနာရောကယဟံသည်ဆိုတာက အခုလိုတိန်ထဲမှာယဟန်ပြုတဲ့ကမောဇာနဲ့ယဟန်ဖြစ်တဲ့ပုဂ္ဂိုလ်တွေအတွက်ဤသာသနာတော်ကယဟန်သည်ဆိုတဲ့ပါဒပြန်ယဟန်တော့မဟုတ်ဘူးသို့တော်လည်းပဲမြတ်စွာဘုရားရဲ့နိလန်းနဲ့အညီတတိပဒံတရားကိုအားထုတ်တယ်ဆိုလို့ရှိရင်ဤသာသနာတော်၌အားထုတ်နေသောပုဂ္ဂိုလ်သည်အတ္တဘီကိလေသာအစေ စိတ်အညစ်အကြေးကိုပူနွေးသိချောက်ကင်းပျောက်စေနိုင်သောတမ္မပဒံလုံးလဝီရိယရှိသည်ဖြစ်၍ဝါအပြည့်အထံအာထုတ်သည်ဖြစ်၍ဒီနေရာမှာအတ္တပီဒီတရားအလုပ်ကိုအာထုတ်တဲ့ပုဂ္ဂိုလ်သည်ဘာရှိရမလဲဆိုလို့ရှိရင်လုံးလရှိရမယ်ဝီရိယရှိရမယ် တမ္မပဒံ၄ပါးရှိရမယ်နော်ပြီးတော့တမ္မပဒံ၄ပါးဆိုတာ
Megatisa Banga Tama Wayama Gu Ganji Tama Wayama Ma Mapsidire Gudu Gian Lome Chibida Gudu Rigo Duwa Lome Mapsidire Agudu Mapsian Chuzame Chibida Agudu Rigo de Kare a Jube Gwen Maya Chuzame Ezra Tama Bede Liva Lucore Agu Dima Atapi Zora Adi Tama Bede Lona Widiale Siam ไอ้เราตําบัดเราลงละวิริยาชื่อวิสุโลษิยบาผิดနိုင်เลยกิเลสอาศัยสิทธิ์อญิอจีโกปูนุยตีจอกเกี้ยวเปี่ยวสิနိုင်เลยไอ้เราลูกนี่มาโลภาชื่อเดโทสะชื่อเดโมหะชื่อเดอะล่ะอาศัยเนี่ยดูเลยอาศัยชื่อเลยสรุปก่อชื่อเลยก่อเลยไอ้เราก่อสรุปกัดตัดเดตัวชื่อกูเอากะลูเมียนดูก็กัดเดปิสิเมียนปิสิโอกัดเดสรุปอะ บาชิโลเลยဆိုရင်กิเลสอาศัยရှိလို့အဲ့ဒီအစေးဟာစိတ်ရဲ့အညစ်အကြေးပဲတိတော့ဒီတမ္မပဒံလုံးလာဝီရိယရှိတယ်ဆိုလို့ရှိရင်เนาะတရားအလုပ်ကိုတခါတည်းကြိုးကြိုးစားစားနဲ့အားထုတ်တယ်ဆိုလို့ရှိရင်ကိုဒီခန္ဓာထဲမှာအဲ့ဒီกิเลสอาศัยရတဲ့တဖြည်းဖြည်းနဲ့ 6အောင်လုပ်တယ်လို့ဒီလိုမျိုးသဘောပေါက်ပါမယ်เนาะငါတို့ကမှာအကိလေသာအစီးရှိတယ်အဲ့ဒီအစီးတွေကိုတခါတည်း6အောင်ဘာဖြစ်လို့ပြင်မယ်ဆိုတော့ကိုယ့်ရဲ့အကိလေသာအစီးတွေကတော့မ6သွားပါဘူးတဲ့เนาะဒါကြောင့်မလို့ကိလေသာအစီးတွေကို6အောင်ကတော့တမ္မပဒံလုံလာဝီရိယရှိရမယ်เนาะဒီအင်္ဂလိပ်တွေကတော့ နောက်တစ်ခါတတိမာတတိရှိသည်အမှတ်ရသည်ဖြစ်၍တတိပဒံတရားအားထုတ်တဲ့ပုဂ္ဂိုလ်ဟာတတိမရှိလို့ဘယ်ရမလဲတတိရှိရမယ်ဒါကြောင့်မလို့တတိမာတတိရှိသည်အမှတ်ရသည်ဖြစ်၍တံပဇာနောမှန်စွာအပြားအားဖြင့်သိသည်ဖြစ်၍တံပဇာနမှန်စွာအပြားအားဖြင့်သိသည် เนาะอัจฉาอาภิญสรุปดีเนี่ยมาสรุปแล้วก็กวยๆปลายๆช้าๆนานาทินๆช้าๆไอ้นี่หลูตีตาโกปัญญาหลูပြောတာဒါကြောင့်မလို့တမ္ပဇာနာဆိုတာပညာကိုပြောတာเนาะဆိုတော့ဒီတတိပရံတရားအားထုတ်မဲ့ပုဂ္ဂိုလ်ဟာဘာဒီလိုအပ်တယ်လဲဆိုလို့ရှိရင်အာတာပီလို့ခေါ်တဲ့ဇွဲရှိရမယ်လုံလာရှိရမယ်ဝီရိယရှိရမယ် နောက်တော့ကတတိလို့ခေါ်တယ်တတိရှိရမယ်တံပဇာနာလို့ခေါ်တယ်ပညာရှိရမယ်ဇွဲတတိပညာသုံးမျိုးရှိရမယ်ယောဂီတယောက်ပါဒီနာလို့ကိုအားထုတ်မယ်ဆိုလို့ရှိရင်ဇွဲရှိရမယ်ဒါတပြီတော့မနေ့အစောကြီးအဲ့ရမထားခြင်းဘုရားမရဘူးအဲ့ဒါဇွဲပြက်နေပြီဒါတပြီတော့တဏှာကြီးထိုင်တဏှာကြီးလမ်းလျှောက်မလုံနိုင်ဘူးဗျာထိုင်ခြင်းနဲ့အချိန်ထိုင်မယ်ထားခြင်းနဲ့အချိန်ထားမယ်လမ်းလျှောက်တဲ့အချိန်လမ်းလျှော
เตียอาถุเมียวเนาะอภิญฑังโหลลงออกมาเราก็ตติชื่ออ่ะมายอดิยอเยลงลงไม่เอาเราก็อติปัญญาแล้วชื่ออ่ะมั้ยแต่เจ้าไม่รู้โยคีเตียวอ่ะอะตียอาถุลงสิเนี่ยบาลูอ่ะอย่างมั้ยเลยส่วนไอ้3เจ็ดตัวอ่ะอย่างนี้แล้วมากายมะเมสิ้นเยอสูแล้วมะยามะละบะดอยู่อปองกูไหนกูเยขณะกู กูกายะหลุပြောတယ်အဲ့ဒီกายะဆိုတာပါလဲဆိုရင်မမြဲဘူးเนาะမမြဲဘူးဆိုတော့သဘင်နက်နက်လေးကနေပြီးတော့သဘင်ဖြူလာတယ်เนาะသဘင်အထူးကြီးကနေပြီးတော့ပါပါလေးပြစ်လာတယ်နောက်တော့ကမျက်စိအရင်တုန်းကဆိုလို့ရှိရင်ဒါကလည်းရှင်းနေရပဲနောက်ပိုင်းကျတော့ကြည့်ကြည့်တည်းများမရှင်းတော့ဘူးအဲ့ဒါမမြဲတဲ့သဘောနောက်တော့ကဆင်းရဲတယ် ไอ้ก็อนัตก็นี่พี่รอผู่จ้องตัวเลยตะกะเรปาก็เลยเป็นเงินๆตรงอ่ะปี้ตีนเนี่ยแหละนอกจากรอบุรีจอกกูบุรีกูหนีจอกพลันตัวโหลขึ้นตัวเลยเพราะอะไรนี่ก็เลยซิ้นแย่ล่ะเว้ยพอเอ้ยนอกจากอสูแล้วไม่อ่ะกูอ่ะอเมเรนุจีนเนี่ยปูจีนเนี่ยจำมาอีกองจีนเนี่ยอะไรไม่รู้ตะกูก็ไม่เอาสรแล้วกูเนี่ยขันธ์กูมามันแย่ล่ะได้สิได้ซิ้นแย่ล่ะได้สิได้
อสูรเลยไม่เอาสรอานาปานะเนี่ยอ้าทุบได้ส่วนงาก็ลีไปชูด้วยเนี่ยแหละลีไม่ทุบหรอกนะงาลีไม่ทุบมั้ยชูไม่ด้วยหรอกไม่เอางาไปก็อเมรันไปพ้องกินเนี่ยไม่เป็นหรอกงาอเมรันไปพ้องหน้ากินเนี่ยไม่เป็นหรอกไอ้หลูမျိုးลุกหลูไม่เอาเด้อสรถ้าจังหลูไม่เอาสิ้นเยเด้อสูไม่เอาพี่รอบมามะหล่าป่าก็ยกเอาปองโกนายจะจุดุริยะรอ ကိုယ်ကိုယ်မေးတယ်ကျွန်တော်လှတာကျမလှတာဒီငါလှလားသူလှလားအဲ့လိုထင်ကြတယ်အမှန်တကယ်တော့ခန္ဓာကိုယ်ရဲ့အဓိပ္ပာယ်မှာမလှဘူးဆိုတာလည်းပဲပါတယ်เนาะဒါကြောင့်လို့ကိုယ်ကိုယ်လှတယ်ထင်တယ်လူတွေဒီစာမျိုးကိုပဲကြိုက်တယ်အဲ့တော့ခန္ဓာကိုယ်ကာယယာရပြီဆိုတဲ့ဟိုဟာလက္ခဏာ၄ခုကခန္ဓာကိုယ်မှာရှိပြီเนาะကိုယ့်ရဲ့ခန္ဓာကိုယ်ဒီမမြဲဘူး ဆင်းရဲတယ်အဆိုးမရဘူးနောက်မလှပါဘူးဆိုတော့၄ခုရအဲ့ဒီ၄မျိုးစလုံးကိုပေါင်းလိုက်တော့ကိုယ့်ရဲ့ခန္ဓာကိုဖြစ်တယ်တဲ့ဒါကြောင့်မလို့ကာယီမမြဲဆင်းရဲအဆိုးလည်းမရမလှပါတော့ရုပ်အပေါင်းကိုယ်နိုင်မြန်မာလူပြောပြီးတော့ပါဠိလူပြောလိုက်မယ်မမြဲဘူးဆိုတာအနိစ္စဆင်းရဲတယ်ဆိုတာဒုက္ခအဆိုးမရဘူးဆိုတာအနတ္တမလှပါဘူးဆိုတာ အတုပါဒါကြောင့်မလို့သေတဲ့အခါပဲဖြစ်ဖြစ်ရှင်တဲ့အခါပဲဖြစ်ဖြစ်เนาะရှင်တော့တူပါဖြစ်တယ်မရှင်တော့မှအတုပါဖြစ်တယ်ဒီလိုမျိုးမဟုတ်ဘူးအမြဲတမ်းအတုပါပဲဒါကြောင့်မလို့ကိုယ့်ရဲ့ခန္ဓာကိုယ်မှာလက္ခဏာ၄ခုရှိတယ်မြန်မာလူပြောတော့မမြဲဆင်းရဲအဆိုးမရမလှပါပါဠိလိုပြောတော့အနိစ္စဒုက္ခအနတ္တအတုပါဆိုတော့အဲ့ဒီ ကိုယ့်ရဲ့ခန္ဓာကိုယ်ကိုကာယနုပ္ပတိမမြဲဆင်းရဲအဆိုးလည်းမရမလှပါတော့ရုပ်အပေါင်းများဟုရှုမြင်လျက်ပြီးတော့ကာယနုပ္ပတနာတတိပဒံကျင့်နေဆိုတာအဲ့ဒီကိုယ့်ရဲ့ခန္ဓာကိုမမြဲတဲ့ခန္ဓာကိုမမြဲဘူးလို့ရှုနေတာဆင်းရဲတဲ့ခန္ဓာကိုဆင်းရဲလို့ရှုနေတာနော်အဆိုးမရတဲ့ခန္ဓာကိုအဆိုးမရဘူးလို့ရှုနေတာ မလာတဲ့ခန္ဓာကိုမလာပါဘူးလို့ရှုနေတာနော်အဲ့တော့ဒါကြောင့်မလို့ကာယ ानु ပတ်တိမမြဲဆင်းရဲအဆိုးလည်းမရမလာပါတော့ရုပ်အပေါင်းများဟုရှုမြင်လျက်ပြီးတော့ဒီပြီးတော့ဖောင်းတဲ့ပိန်တယ်မှတ်တယ်ဗျာဝင်နေထွက်လေမှတ်တယ်ဗျာဒါသိတယ်အာဖောင်းတာပိန်တာလောက်ပဲသိတယ်ဗျာဝင်နေထွက်လေလောက်ပဲသိတယ်ဗျာဆိုရင်အဲ့ဒါကာယ ानु ပတ်တိဟုတ်ပြီဆိုလို့ရှိရင်မမြဲတာကိုသိရမယ်ဝင်လေထွက်လေဆိုလို့ရှိရင်လေလေးကဝင်လိုက်ထွက်လိုက်မမြဲဘူးပြီးတော့မမြဲတာတဲ့ဟိုဟာဆင်းရဲတာပဲအဲ့တော့ကိုယ်လေကိုယ်ချုပ်ထားလို့မရဘူးကိုယ်ပိုက်ကိုထိန်းချုပ်ထားလို့မရဘူးဆိုတော့အဲ့လိုဖြစ်နေတာဟိုဟာအဆိုးမရဘူးအဲ့တော့မလှပါဘူးအဲ့တော့ဒီခန္ဓာကိုယ်ကြီးဟာဟိုလှပတယ်လို့မရှိဘူးတဲ့အမြဲတမ်းပြောင်းလဲနေတယ်ဖောက်ပြန
ဒီတော့ခန္ဓာငါးပါးဘာတွေလဲပြရဆိုလို့ရှိရင်တော့ဓမ္မနုပဒနာအပိုင်းမှာခန္ဓာပါးပါးကိုသင်ခဲ့ပြီးပြီးတော့မမတ်မြူဆိုရင်အဲ့ဒီနေရာကပြန်ကြည့်ပြီးတော့မှာအဘိဇ္ဇာဒေါမနတံမရှုမိလည်းယင်ဖြစ်နိုင်သောအဘိဇ္ဇာနှင့်ဒေါမနတကိုဝါမရှုမိလည်းယင်ဖြစ်နိုင်သောလောဘနှင့်ဒေါသကိုဒီတော့ခုခန္ဓာကိုယ်ကိုတတိပဒံတရားအားထုတ်တဲ့သူကမမြဲဘူးသင်ရတဲ့အစိုးမရဘူး
อัตถุบาลุติโลชุนี่แหละมชุบุสโลชิยบาผิดနိုင်တယ်လေมชุบุสโลชิยอเบยซาผิดနိုင်တယ်ดอดาผิดနိုင်တယ်เนาะပြီးတော့อเบยซาဆိုတာဘာလဲดอดาဆိုတာဘာလဲညာကြည့်ပါမชุมีလည်းဖြစ်နိုင်တော့လောဘနဲ့ဒေါသကိုပြီးတော့อเบยซาဆိုတာတဏှာချင်းပြောလို့ရှိရင်လောဘပြီးတော့อเบยซาနဲ့လောဘဒီเนาะစကလုံးချင်းတော့ကွဲတယ်ဒါပေမဲ့ လိုချင်တာချင်းတူတယ်ပြီးတော့မရှုမိလျင်ဖြစ်နိုင်သောလောဘနဲ့ဒေါသကိုဒီတော့လောဘဆိုတာလိုချင်တတ်မှတ်တဲ့သဘောဒေါသဆိုတာစိတ်ဆိုးတယ်အမျက်ထွက်တဲ့သဘောနာကိုယ့်ရဲ့ဒီကာယ ानु ปัตตนาชุเลยဆိုလို့ရှိရင်လောဘဖြစ်ခွင့်မရဘူးဒေါသဖြစ်ခွင့်မရဘူးဝိနေယဖြစ်ခွင့်မရအောင်တည်င်္ဂဝိကံဘနပဟံအပြင်ပယ်ရှားဖြောက်ကျွေဝိဟာရတိနေတည်င်္ဂဆိုတာတခဏမြတ် just a moment အဲ့ဒါကိုတည်င်္ဂလို့ပြောတာဝိကံဘနဆိုတာခွာလိုက်တာပယ်လိုက်တာเนาะ တခါတည်းတဏှာကြီးလောက်ဒီလောဘဒေါသဖြစ်ခွင့်မရအောင်ပယ်နိုင်တယ်တပတ်လောက်ဖြစ်ခွင့်မရအောင်ပယ်နိုင်တယ်တခါတည်း15ရက်လောက်ဖြစ်ခွင့်မရအောင်ပယ်နိုင်တယ်အဲ့ဒါဝိကံပနာသဘောပဲเนาะဒါကြောင့်မလို့အာရိတ်တိုင်းထဲမှာတလားလောက်သွားနေတယ်လောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးဆိုရင်ဒါဝိကံပနာသဘောပဲเนาะဆိုတော့ဖြစ်ခွင့်မရအောင်တည်င်္ဂ ဝိကံမနာပဟံအပြင်ပယ်ရှားဖြောက်ပြဲ၍ဝိဟာရတိနေဒီတော့ဒီစာပိုင်းမှာကာယ ानु ပဒနာလုပ်ကိုအားထုတ်တဲ့ပုဂ္ဂိုလ်ဟာဇွဲရှိရမယ်တတိရှိရမယ်အတိရှိရမယ်အဲ့ဒီဇွဲအတိပညာတတိရှိပြီဆိုလို့ရှိရင်တဲ့ကာယ ानु ပဒနာကိုရှုပါကာယ ानु ပဒနာကိုရှုလို့ရှိရင်ခန္ဓာကိုယ်ရဲ့မမြဲတဲ့သဘောဆင်းရဲတဲ့သဘောအဆုံးမရတဲ့သဘောမလှပတဲ့သဘောတွေကို မြင်နိုင်လိမ့်မယ်ဒီလိုမြင်လာတဲ့အတွက်ကြောင့်မလို့လည်းပဲအဘိဇာနဲ့ဒေါသတဏှာချင်းပြောရင်လောဘနဲ့ဒေါသကိုတည်ငါလေးပဲဖြစ်စေနောက်တကဝိကံဘာနာခတ်ကြကြလေးပဲဖြစ်စေပယ်ရှားနိုင်ပါလိမ့်မယ်ဒါကြောင့်မလို့ကိုယ့်ကိုယ်ကိုဒေါသကြီးတယ်เนาะဒီတရားနဲ့မကျင့်ပြီးတော့ထိုင်ရမယ်လောဘကြီးတယ်ဒီတရားနဲ့ကျင့်ပြီးတော့ထိုင်ရမယ် အဲ့တော့နောက်တစ်ခုဝေဒနာတုဝေဒနာနုပါတိဝိဟာရတိအာတာပိတမ္ပဇာနောတတိမဝိနေယလောကေအဘိဇာဒေါမနတံနောက်တစ်ပါးကြတော့ဟိုတူတာတွေကိုကြော်ပလိုက်ပြီအာတာပိကိလေသာအစီစိတ်အညစ်အခြေကိုပူနွေးသွေးကြောက်ကင်းပြောက်စေနိုင်သောဓမ္မပဒံလုံးလဝိရိယရှိသည်ဖြစ်၍ဝါပြင်းတံအာထုတ်သည်ဖြစ်၍ တတိတမ္ပဇာနောမှန်စွာအပြားအပြင်တည်သည်ဖြစ်၍တတိမာတတိရှိသည်အမှတ်ရသည်ဖြစ်၍ဝေဒနာသူမမြဲဆင်းရဲအဆိုးလည်းမရခံစားမှုမျှဖြစ်သောဝေဒနာတို့၌ဒီတော့ခန္ဓာကိုယ်မှာဝေဒနာဆိုတာလည်းရှိတယ်ဝေဒနာဆိုတာခံစားမှုပဲเนาะခံစားမှုပဲဒီတော့ဝေဒနာကမြဲလာဆိုရင်မမြဲဘူးเนาะဒုက္ခဝေဒနာဒုက္ခဝေဒနာအာဒုက္ခမတုက္ခဝေဒနာ ဝေဒနာတွေရှိတယ်ဆိုတော့ဝေဒနာဒီမမြဲဘူးဝေဒနာဒီဆင်းရဲတယ်ဝေဒနာဒီအဆိုးမရဘူးဝေဒနာဒီခံစားမှုများတာဖြစ်တယ်ဆိုတော့ဒီနေရာမှာလဲတချို့တွေကဒရားအားထုတ်တယ်တရားအားထုတ်တယ်တပည့်တော်တို့တပည့်တော်ကတော့ဗျာဝေဒနာကိုကြော်သွားပြီဗျာဝေဒနာကိုခွာသွားပြီဗျာအဲ့ဒါမျိုးကြီးပြောတာရှိတယ်ဆိုတော့ လူမှာအသက်မတိမချင်းဝေဒနာဆိုတာရှိတယ်။ဒါပြလို့လဲဆိုရင်ဝေဒနာဟာဒုက္ခဝေဒနာဒုက္ခဝေဒနာနောက်တော့ကဟိုဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးဥပေက္ခဝေဒနာမြန်မာလိုပြောရင်ကောင်းတဲ့ဝေဒနာကောင်းတဲ့ခံစားမှုမကောင်းတဲ့ခံစားမှုအလယ်အလတ်ခံစားမှုဆိုလို့တော့၃မျိုးရှိတယ်။၃မျိုးထဲမှာတရားအားထုတ်တဲ့အခါမှာမကောင်းတဲ့ခံစားမှုတွေကိုတခါတည်း ပြီးခန္ဓာနိုင်တယ်တနာ 2 နာရီ 3 နာရီ 4 နာရီ 5 နာရီ 6 နာရီ ထိုင်လို့ဘာမှမဖြစ်တော့ဘူးဆိုရင်
ta vedana ko jaw de so da tu a dukkha vedana ko hu ti khan na mi lo tu so lo da ba so lo da ko shin ya ma jaw ba ne ta pi lo a lo vedana ko jaw taw yu bi ya so a da hu ta chu kamadan sia de ya mi de vedana jaw taw yu so lo khmyar a the ti taw bi la lo mi lo shin ya mi kan ya de tu a sait so de naw sait so sia ma hoh paw no so vedana jaw taw bi vedana ri ma shi taw u so da be ro ka ma ma shi de le so yin अत ती द्वारे खा सो इनो मसी उ मती मचिन गा रो काउ ने वेदना फिस सी म काउ ने वेदना फिस सी म सो म काउ वेदना फिस सी तकु तकु रो अमे रा सी ले नो ता जा म लो आ नी काउ ला मी ये काउ मा रे सो ये दा दुख वेदना म काउ बु सो ये दुख वेदना म सो बा बु सो लो सी ये दा उपेक्खा वेदना कु फी रे लो अमान ला नो सो रो ता जा म लो ဤဝေဒနာဆိုတာလည်းမမြဲဘူးဆင်းရဲတယ်အဆိုးမရဘူးခံစားမှုများဖြစ်တယ်ဒါကိုပဲမမြဲဘူးဆင်းရဲတယ်အဆိုးမရခံစားမှုများလို့ရှုပြီးတော့နေနိုင်တယ်ဆိုလို့ရှိရင်ဒီလောဘနဲ့ဒေါသကိုပယ်နိုင်ပါလိမ့်မယ်နော်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ဟာငါမှဒီယောဂါဖြစ်တယ်ဟိုလူကြတော့မဖြစ်ဘူးဟိုလူကြတော့ကောင်းနေလိုက်တာတို့ရန်ကုန်ဘက်ကလူတွေပဲဒီလိုကိုဗစ်ခံစားနေရတယ်ဟိုပြင်ဘက်ကလူတွေကတော့မဖြစ်ဘူးအဲ့လိုလောဘတွေဒေါသတွေဖြစ်နိုင်တယ်တဲ့နော်ဆိုတော့ဒါကြောင့်မလို့မိမိရဲ့ခန္ဓာကိုယ်မှာရှိတဲ့ခံစားမှုတွေဟာနော်မမြဲဘူးဆင်းရဲတယ်အဆိုးမရဘူးနော်ခံစားမှုမှာဖြစ်တယ်လို့နားလည်ပြီးတော့ဝေဒနာနုပဒနာကိုရှုဖို့ပါပဲတဲ့အဲ့တော့ဝေဒနာဝိပဒနာရှုနည်းကလည်းပဲဒီဝေဒနာနုပဒနာအခန်းမှာအကျယ်တဝင့်သင်ပြီးသွားပြီနော်အေးနောက်တစ်ပိုင်းစေတေစေတ ानु ပါတိဝိဟာရတိအာတာပိတမ္မဇနောတတိမာဝိနေယလောကေအဘိဇာဒောမနတံအာတာပိကိလေသာအစိစိတ်အညေအခြေကိုပူနွေသွေးချောက်ကင်းပြောက်စေနိုင်သောတမ္မံဗဒံလုံးလာဝိရိယရှိသည်ဖြစ်၍ဝါပြင်းထံအာထုသည်ဖြစ်၍တတိမာတတိရှိသည်အမှတ်ရသည်ဖြစ်၍တမ္မဇနောမှန်စွာပြအားဖြင့်သိသည်ဖြစ်၍စေတေမမြဲဆင်းရဲအဆိုးလည်းမရကြံတိမှုများဖြစ်သောစိတ်၌အဲ့တော့စိတ်ဆိုတာလည်းဒီမှာမြဲတယ်ဆိုတာမရှိဘူးတဲ့စိတ်ဆိုတာလည်းဆင်းရဲတာပဲတဲ့စိတ်ဆိုတာလည်းအဆိုးမရဘူးတဲ့စိတ်ဆိုတာဘာလဲဆိုရင်ကြံတိမှုများပဲတဲ့ဒါကြောင့်မလို့စိတ်တာနုပဒနာပိုင်းမှာအဲလောဘဖြစ်တယ်လောဘရဲ့စံကျင်ပဲမလိုကျင်ဘူးအလောဘစိတ်ဖြစ်တယ်အဲ့ဒီစိတ်တွေဟာတခါတည်းဖြစ်ပြီးလို့ရှိရင်ဟိုအဘိဓမ္မာစကလုံးနဲ့ပြောလို့ရှိရင်တဝီထိပဲနောက်ပြန်ပြီးတော့ပြတ်သွားတယ်နောက်တဝီထိဖြစ်တယ်နော်အဲ့လိုအပြောင်းအလဲတွေရှိတယ်မမြဲဘူးအဲ့တော့မမြဲတာကဆင်းရဲတာပဲအဲ့တော့ငါစိတ်လောဘမဖြစ်ရဘူးအလောဘပဲဖြစ်စီရမယ်မရဘူးလောဘဖြစ်တဲ့အခါဖြစ်မယ်အလောဘဖြစ်တဲ့အခါဖြစ်မယ်ဒေါသဖြစ်တဲ့အခါဖြစ်မယ်အဒေါသဖြစ်တဲ့အခါဖြစ်မယ်ဆိုတော့နောက်ဆုံးမှာဒီစိတ်ကိုရှုတယ်ဆိုလို့ရှိရင်လည်းအော်ဒီစိတ်ဟာမြင်တယ်ဒီမြင်တယ်လို့မှတ်လိုက်တဲ့စိတ်ဟာလည်းပဲမမြဲဘူးမမြဲတာကဆင်းရဲတာပဲဆင်းရဲတာကအဆိုးမရတာပဲနောက်ဆုံးမှာမြင်တာကိုမြင်တယ်လို့မှတ်လိုက်တဲ့ကြံတိမှုလေးမှတ်တိမှုလေးများတာဖြစ်တယ်လို့မြင်နိုင်အောင်ရှုတယ်ဆိုလို့ရှိရင်ဒါအဘိဇ္ဇာနဲ့တနည်းအားဖြင့်ပြောရင်လောဘနဲ့ဒေါသကိုပယ်ရှားနိုင်ပါလိမ့်မယ်တဲ့နောက်တကြောင်ဓမ္မေသူဓမ္မာနုပတိဝိဟာရတိအာတာပိတမ္မဇနောတတိမာဝိနေယလောကေအဘိဇာဒေါမနတံအာတာပိကိလေသာအစိစိတ်အညေအခြေကိုပူနွေသိချောက်ကင်းပြောက်စေနိုင်သောဓမ္မပဒံလုံးလဝိရိယရှိသည်ဖြစ်၍ဝါပြင်းထအာထုသည်ဖြစ်၍တတိမာတတိရှိသည်အမှတ်ရသည်ဖြစ်၍ဓမ္မဇာနောမှန်စွာပြအဖြင့်တည်တည်ဖြစ်၍ဓမ္မေသူမမြဲဆင်းရဲအဆိုးလည်းမရအတ္တလည်းမဟုတ်သောသဘောတရားတို့၌ဓမ္မဆိုတာအမျိုးမျိုးရှိပါတယ်ဆိုတော့ကဒီကာယ ानु ပဒနာဆိုတာရုပ်ကိုရှုတယ်ယူပခန္ဓာကိုရှုတယ်ပေါ့လေဝေဒနာနုပဒနာဆိုတာဝေဒနာခန္ဓာကိုရှုတယ်ပြီးတော့မှစိတ်တာနုပဒနာဆိုတာက
Winyana canago shoe. You know, Damanu got the Nazaraga ballet solution. Tinya canagule shoe. Not a gatinkara canagule shoe. Little di Niemu, Jamu, Namu, Sa mu, Timu, Timu. A little a demma. Di Damanu padanarema, a compare. So, အဲ့ဒီမြင်းနဲ့မြင်းနာမမြင်ဘူးကြားတယ်ကြားတာမမြင်ဘူးစသဖြင့်အဲ့ဒီလိုမမြင်တဲ့သဘောကိုမြင်မယ်နောက်ပြီးတော့မှဆင်းရဲတဲ့သဘောကိုမြင်မယ်နောက်ပြီးတော့မှအဆိုးမရတာကိုလည်းမြင်မယ်ဒီတော့ဒီမှာအတ္တနဲ့အနတ္တတချို့ဘာသာတရားတွေသင်တာကမျက်လုံးကမြင်တယ်အဲ့ဒီမြင်တာဟာတဲ့အတ္တကနေမြင်တာဟာတဲ့နော်အတ္တကနေမြင်တာ အတ္တအကောင်ကလေးကနေပြီးတော့မြင်တယ်ကြားတယ်ဆိုလို့ရှိရင်လည်းအတ္တဆိုတဲ့အကောင်လေးကနာတယ်ဆိုလို့ရှိရင်လည်းအတ္တဆိုတဲ့အကောင်လေးကနာတယ်စားတယ်ဆိုလို့ရှိရင်လည်းအတ္တဆိုတဲ့အကောင်လေးကကြားစားတယ်အဲ့အဲ့လိုမျိုးသူကအတ္တကိုအတ္တကနေပြီးတော့တကိုယ်လုံးကိုထိမ့်ချုပ်တာဆိုတော့ဒီမှာကြတော့ဒီမြတ်စွာဘုရားရဲ့နိလန်ရောက်တဲ့အခါကြတော့မြင်သိတဲ့စိတ်ဖြစ်သွားတယ် အဲ့ဒီမြင်သိတဲ့စိတ်ဟာမြင်လာတဲ့အကြောင်းပေါင်းတိုက်ဆိုင်တဲ့ကံမှာပေါ်လာတယ်ပြီးလို့ရှိရင်ပြတ်သွားတယ်အဲ့ဒီမှာအတ္တဆိုတာမရှိဘူးအနတ္တအကြားတဲ့ကံမှာလည်းဒီလိုပဲအကြောင်းတိုက်ဆိုင်ပြီးတော့ပေါ်လာတယ်ဂျုံတဲ့အကြောင်းတိုက်ဆိုင်တဲ့ကံမှာပြတ်သွားတယ်ဆိုတော့အတ္တဆိုတာရှိမနေဘူးဆိုတော့အကြောင်းနဲ့အကျိုးများပဲရှိတယ်အတ္တမရှိဘူးလို့ဒီလိုမျိုးဟို မြင်လာတဲ့အတ္တပဲကြားလာတဲ့အတ္တပဲဆိုတာမဟုတ်ဘူးလို့တရားမှတ်နေရင်မှတ်နေရင်လည်းမြင်သွားလိမ့်မယ်တဲ့ဒါကြောင့်မလို့ဓမ္မာနုပတ္တိမမြဲစင်ရဲ့အစိုးလည်းမရအတ္တမဟုတ်ဒီဒီချာချာသဘောတရားများကိုရှုမြင်လည်းလောကီရှုမြင်အပ်သောသဘောတရားလောကနိုင်ဝါရှုမြင်အပ်သောဥပါဒဏ်ခန္ဓာ၅ပါးတည်းဟုသောလောကနိုင်အဘိဇ္ဇာတော့မနတ်တံ မရှုမိလျင်ဖြစ်နိုင်သောဘိဇာနှင့်ဒေါသကိုဝါမရှုမိလျင်ဖြစ်နိုင်သောလောဘနှင့်ဒေါသကိုဝိနည်းယဖြစ်ခွင့်မရဟောင်းတတိယဝိကမ္မနာပန်းအပြင်ပေရှားဖြောက်ပြွေဝိဟာရတိနေဥဒိတကထာအကျင့်ဟောကြားအချုပ်ခေါင်းစဉ်စကားသည်နေတိတာပြီးပြီ။တော့ဒီနံပါတ် 3 စာပိုင်းပါဠိရေမြန်မာပြန်ရေကဘာကိုပြောတာလဲဆိုရင် တတိပဌံ 4 ပါးရှိတယ်လို့ပြောတာ mindfulness meditation က 4 မျိုးရှိတယ်နံပါတ် 1 ကကာယနုပတ္တနာเนาะနံပါတ် 2 ကဝေဒနာနုပတ္တနာနံပါတ် 3 ကစိတ္တနုပတ္တနာနံပါတ် 4 ကဓမ္မနုပတ္တနာဆိုတော့အဲ့ဒါကိုတတိပဌံ 4 ပါးလို့ခေါ်တယ်အခု အနာပါနာကိုမှတ်တယ် ဝမ်း ပါး ဖောင်းတာ ပိန်တာ မှတ်တယ် လမ်း လျှောက်တာ မှတ်တယ် အိပ်တာ မှတ်တယ် အဲ အဲ့ဒါ ကာယानुပတ္တနာ လို့ ခေါ်တယ် နောက်တစ်ခါ ခံစားတယ် ထိုင်လို့ ကောင်းလိုက်တာ လမ်း လျှောက်လို့ ကောင်းလိုက်တာ နေလို့ ကောင်းလိုက်တာ ထိုင်လို့ လည်း မကောင်းဘူး ခံရတယ် လမ်း လျှောက်လို့ လည်း မကောင်းဘူး နောက်တစ်ခါ စိတ်ထဲမှာ လည်း ပဲ ဆင်းရဲနေတယ် ဒါ ဝေဒနာနုပတ္တနာ နော်နောက်တစ်ခါစိတ်တန်ဥပဒနာဒေါသတွေထွက်တယ်တခါတခါမှာပျော်တယ်တခါတခါမှာစိတ်ဆင်းရဲတယ်အကုန်လုံးကအဲ့ဒါကိုပျော်တယ်ဆိုရင်လည်းပျော်တယ်စိတ်ညစ်တယ်ဆိုရင်လည်းညစ်တယ်ကြံစီတယ်ဆိုရင်လည်းကြံစီတယ်တွေးတယ်ဆိုရင်လည်းတွေးတယ်ပြင်းတယ်ဆိုရင်လည်းပြင်းတယ်နော်ငိုက်တယ်ဆိုရင်လည်းငိုက်တယ်ဒါဆိုလို့ရှိရင်အဲ့ဒါစိတ်တန်ဥပဒနာနောက်ဓမ္မာနုပဒနာဆိုတာကသဘောတရားနော်မြင်တာတ
sarazone sare lo made, tirazone tirelo made, no, edo tuire jane, ari madaleve, dama nupadanave, edo, ari dama di tativadan liva suraga, luri ma shire, a swerigo, chupita, luri ma pa, a swere shile, a yoga swere, shire boy, no, papa yoga swere shire swere. Nyere zure aswe shire.
Now the chandra is a swelly sheet. Now, a so yard. Coco go pine as a swelly sheet. Now, Nalare du lare is a swelly sheet. So, Araria, Eddie, Payoga, a swelly sheet. Eddie Payoga, a swelly who, the mother libra and leave our gunny video, choke you like. Near as well as well, Mamiamus or Jane Donet, Jabido, choke you. Chandra is a swaggo. Senior as well. Jane Dona Yabido Chokina. Naraga, a so yare, a cuckoo, pine as red, a swaggo. So me a cuckoo, my pine was red, a so Jane Dona Yabido Chokina. Naraga, Angalare, Dulare, Suramu, Uleve, Ramu, Suela, Uleve, Nalemla, Ulemla, who can I go yoke upon me like it, eh? Damuri, who Yabido Pet shouted, Adamalu. ဒီတတိပဒံ၄ပါးဆိုတာယိုးယိုးလွယ်လွယ်ပြောမယ်ဆိုလို့ရှိရင်လူတွေမှာဆွဲတက်တဲ့ပယောဂဆွဲ။နော်မြဲတယ်၊ချမ်းသာတယ်၊အာကုစိုးကိုပိုင်ကုသဘောဖြစ်တယ်။နောက်တော့ကလှပါတယ်၊တင့်တယ်ဆိုတဲ့အဆွဲလမ်းတွေကိုဒီတတိပဒံ၄ပါးတရားကိုကျင့်ကြံအားထုတ်ရင်းနဲ့ပဲဟိုပေးဖြောင်းနိုင်တယ်။ဒီတော့တတိပဒံ၄ပါးတရားကို ကိုကြည့်ပြီဆိုလို့ရှိရင်နော်ဒီလောဘနဲ့ဒေါသကိုလည်းပဲပယ်နိုင်တယ်။ဘာဖြစ်လို့လောဘနဲ့ဒေါသကိုပယ်နိုင်တယ်လဲဆိုရင်ကိုယ်မှာအစွဲလန်းနေရှိပြီ။မြဲတယ်၊ချမ်းသာတယ်နော်။နောက်တော့ငါတဘောငါဆိုးရတယ်။ငါလှတယ်ဆိုလို့ရှိရင်လောဘလည်းဖြစ်နိုင်တာပဲ။ဒေါသလည်းဖြစ်နိုင်တာပဲ။မမြဲဘူး။စင်းရတယ်အဆိုးမရဘူးမလှပါဘူးလို့မြင်လိုက်တော့ကိုယ်မှာ လောဘနဲ့ဒေါသလည်းပဲကင်းသွားတယ်တဲ့ဆိုတော့ဒါအခုဒီတတိပဒံပါဠိကမြန်မာပြန်ကပြီးတဲ့ဟိုအတိအကျဖြစ်တာပဲပြီးတော့မိမိကိုယ်တိုင်ကဒီလိုမျိုးဒီတတိပဒံတရားကပြီးတဲ့အကျိုးကိုတနည်းအားဖြင့်ပြောရင်လောဘဒေါသကိုဖြစ်ခွင့်မရအောင်ကားစီးနိုင်တဲ့အကျိုးအရောဖြင့်မိမိကိုယ်တိုင်ကျင့်ကြံမှသာရနိုင်ပါတယ်ဒါကြောင့်မို့ ဒီတတိပဒံတရား၄ပါးကိုအလင်းင့်တင်တယ်လို့အခွင့်င့်တင်တယ်လို့ကျင့်ကြံအားထုတ်ပြီးတော့လောဘနဲ့ဒေါသကိုပယ်ရှားနိုင်ကြပါစေကုန်သတည်း။အာသာဓုသာဓု